နေ့သာသနာတော်နှစ်2569ခုနှစ်ကောဇာတက္ကရာ1389ခုနှစ်နေုံလာပြီးကျော်14ရက်ခရစ်နှစ်2025ခုနှစ်ဇွန်လ24ရက်အင်္ဂါနေ့ရှမ်းပြည်တောင်ဘင်္ဂလောမြို့နယ်ဟဲဟိုမြို့ဟဲသိမ်ဗရမတောင်ဓမ္မရိပ်သာဝိဝေကဗောဓိကမ္မထံကျောင်းနိရောဓသစ္စာဓမ္မယုံ၌28ကြိမ်မြောက်ဖြစ်စဉ်ကျမပြုလိုအပ်သောခြေခံဝိပဿနာရက်30အလုပ်ပေးတရားစခန်းပွဲဤ6ရက်မြောက်နေ့ညပိုင်းအချိန်ကာလဖြစ်ပါတယ်ဒီနေ့ညပိုင်းအချိန်ကာလမှာဒုယောဂီအပေါင်းသူတော်ကောင်းတို့ကိုဥစဉ်အနေနဲ့ဟောကြားဖို့နှလုံးသွင်းထားတဲ့တရားကစွန့်လွတ်နိုင်မှလွတ်ခွင့်ရဆိုတဲ့တရားတော်ပဲဖြစ်လွတ်ခွင့်ဆိုတာဘယ်ကလွတ်ခွင့်လဲဆိုတဲ့အခါကျတော့တန်တရာကလွတ်ခွင့်နဲ့ဘယ်ကနေလွတ်ခွင့်တယ်လဲဟိဘုံဘဝဌာနမှာဘုံဘဝဌာနတွေမှာဘုံဌာနအသီးသီးမှာဘဝတွေအမျိုးမျိုးရပြီးတော့မှမွေးလိုက်အိုလိုက်နားလိုက်သေးလိုက်မွေးလိုက်အိုလိုက်နားလိုက်သေးလိုက်ခန္ဓာစင်ဆက်မပြတ်ခဲ့ကြဘူးတဲ့အနာမတေကောယံဘိက္ခဝေတန်တာရောပုပ္ပကောတိနပညာယတိတဲ့မြတ်စွာဘုရားရှင်ရဲ့ဉာဏ်တော်နဲ့ဆင်ခြင်မယ်ဆိုရင်တော့အစမထင်နိုင်ဘူးတဲ့အဆုံးကိုကြည့်မယ်ဆိုရင်လည်းအဆုံးကိုမမြင်နိုင်ဘူးတဲ့ဘဝမှာတန်တရာမှာဘယ်လိုကျင်လည်ခဲ့ရတယ်လဲဆိုရင်မွေးလိုက်အိုလိုက်နားလိုက်သေးလိုက်မွေးလိုက်အိုလိုက်နားလိုက်သေးလိုက်ဒီလိုကျင်လည်ခဲ့တယ်ဟုတ်ပြီအဲ့တော့ကျင်လည်ခဲ့တဲ့အခါကျတော့ဒီလိုလူဘဝကြီးပဲလားလို့စဉ်းစားစရာလေးရှိတာပေါ့ဗျာနော်အဲ့တော့လူဘဝတွေပဲလားဆိုလို့စဉ်းစားကြည့်တဲ့အခါကျတော့ဘဝတစ်ခုရထားတာနဲ့အမြကမ္မတတ္တိစွမ်းအားလို့မရှိကြဘူးလားရှိကြသလားကံလို့မပြုကြဘူးလားပြုကြသလားဟဲ့အဲ့ဒီပြုထားတဲ့ကံအလိုက်ကုသိုလ်သင်္ခါရအကုသိုလ်သင်္ခါရအဲ့ဒီသင်္ခါရအလိုက်ဘာဖြစ်ရစေတနာသင်္ခါရနော်ကောင်းပြီအဲ့ဒီသင်္ခါရအလိုက်ဘာဖြစ်ရတယ်လဲဆိုရင်ဘဝတွေအသီးသီးရကြတာဘာတွေအသီးသီးရကြတာလဲရထားတဲ့ဘဝတွေကခိုင်ခန့်တီတန်းပါရဲ့လားဆိုတဲ့အခါကျတော့မဟုတ်ဘူးရလာတဲ့ဘဝမှာကာမတတ္တိစွမ်းအားကုန်ရင်လို့ပဲဖြစ်ဖြစ်တက်တန်းကုန်ရင်လို့ပဲဖြစ်ဖြစ်ဘာဖြစ်သွားတာလဲတည်ဆုံးသွားတာမွေးလိုက်အိုလိုက်နားလိုက်တေးလိုက်မွေးလိုက်အိုလိုက်နားလိုက်တေးလိုက်ဆုံးစားမထင်ခဲ့တဲ့တန်တရာတခွင်ကနေလွတ်မြောက်စေခြင်းလို့မြတ်စွာဘုရားကဒီလွတ်မြောက်အဲ့ဒီဆုံးစားမထင်တဲ့တန်တရာရင်ကျောင်းမှာမျောပြီးတော့မှဘဝဒုက္ခတွေကြုံတွေ့နေတဲ့လောကသားတို့ရဲ့ဖြစ်စဉ်ကိုမြတ်စွာဘုရားရှင်သိတော်မူတဲ့အတွက်ဘယ်ကနေစခဲ့သလဲဆိုတဲ့အခါကျတော့ဒီပင်ကရာမြတ်စွာဘုရားဘယ်ကနေစခဲ့တာလဲဟိလွတ်မြောက်ရာလမ်းစာဘာလမ်းစာတယ်လဲဟိဘဝကိုပျော်ကြီးပျော်နေကြပေမဲ့အထင်ကြီးပြီးတော့အဟုတ်ကြီးလုံနေကြပေမဲ့လေဘဝရဲ့မူရင်းကပါတယ်လေမွေလိုက်အိုလိုက်နားလိုက်တေးလိုက်ဘဝတစ်ခုရလာတာနဲ့အမြဒီဒုက္ခတရားမလွဲမသွေကြုံတွေ့ကြရမှာပဲမဟုတ်ဘူးလားဟုတ်သလားဟိမကြုံတွေ့ရဘူးလားကြုံတွေ့ရမှာလားကြုံတွေ့ကြမှာအေးအတိညာကြီးကြတယ်မြတ်စွာဘုရားအလောင်းလို့ကြတော့ဘုရားအလောင်းလို့ကြတော့အဲ့ဒီဘဝဟာပျော်စရာမဟုတ်ဘူးပျော်စရာမဟုတ်ဘူးတာယာစရာမဟုတ်ဘူးတာယာတာကနင်းနေဆင်းရဲဒုက္ခကများများဆိုပြီးတော့ဘာကိုကြည့်ကြသလဲဆိုတဲ့အခါဘဝအပြစ်ကိုရှုမြင်ကြတာဘာကိုရှုမြင်ကြတာဘဝအပြစ်ကိုရှုမြင်ကြတာဒါကြောင့်လို့ဒီပင်ကရာမြတ်စွာဘုရားရှင်ရဲ့ခြေတော်ရင်းမှာကလေးကသူ့မိဒရှင်ရဲ့သေးတဲ့အင်မတန်ငယ်ရွယ်တဲ့အရွယ်လေးပါပဲမိဘတွေကပိုင်ဆိုင်ထားတဲ့ပစ္စည်းသူ့ကိုအနံတဲ့အခါကျတော့မိဘတွေကတုံမသွားရဘူးဒါတွေယူမသွားရဘူးသူကြတော့ဗါတယ်လေဒါတွေယူသွားမယ်ဆိုပြီးတော့ပြီးလူကုသိုလ်ကောင်းမှုပြုရင်းနေရင်းနဲ့ကဖះလောင်းဘယ်လိုစဉ်းစားသလဲဆိုတဲ့အခါကျတော့ဘဝတစ်ခုရလာတဲ့အခါဘဝကြီးဟာချမ်းသာတယ်လားဆင်းရဲတယ်လားဟိဆင်းရဲတယ်တဲ့ဘယ်လိုဆင်းရဲတယ်လဲဆိုတော့ဘဝတစ်နဲ့ရလာရချင်းဟာဆင်းရဲတယ်တဲ့ဘဝတစ်မှာဖြစ်လာရချင်းကဘာတယ်လဲဆင်းရဲတယ်တဲ့နောက်ဘဝတစ်မှာရလာပြီးတော့ဆင်းရဲတယ်ဆိုတဲ့ဒုက္ခနဲ့ကြုံတွေ့ပြီးခန္ဓာကိုယ်ပျက်စီးပြီးတော့တည်ဆုံးရခြင်းသည်လေဆင်းရဲတယ်တဲ့ခန္ဓာကိုယ်ပျက်စီးပြီးတော့တည်ဆုံးရခြင်းသည်လေဆင်းရဲတယ်တဲ့အိုချင်းလွှမ်းမိုးနှိမ့်ဆက်ပြီးတော့တွေးဝေတရားချင်းကလည်းဆင်းရဲတယ်တဲ့ဘာကလွှမ်းမိုးနှိမ့်ဆက်တာအိုချင်းတရားတွေလွှမ်းမိုးနှိမ့်ဆက်လို့ဘယ်လိုတရားတာတဲ့လေတွေးဝေတရားချင်းကလည်းဆင်းရဲတယ်တဲ့ဒါကြောင့်လို့အဲ့ဒီဆင်းရဲချင်းကလွတ်ဖို့ဘာကိုရှာမှာတယ်လဲဆိုရင်မတရားရှာမယ်လို့ဘာဖြစ်တာလဲစိတ်အကြံဖြစ်တယ်ပေါ့ဗျာဘာဖြစ်တာလဲဟေးဘယ်လိုစိတ်ကြံဖြစ်တယ်လဲဆိုတဲ့အခါကျတော့ကျင်ကြီးကျင်ငယ်တွေသွေးတွေပြည့်နေတဲ့ထူးသောဒီအပုတ်တွေပြည့်နေတဲ့ဒီခန္ဓာကိုစွန့်ပြီးတော့ဒီခန္ဓာကိုမငဲ့မကွက်စွန့်ပြီးတော့မှဒီခန္ဓာကိုစွန့်ပြီးတော့မှအလိုရှိရာကိုဒီခန္ဓာကိုအလိုမရှိဘဲနဲ့စွန့်ပြီးသွားနိုင်ရင်ကောင်းမယ်တဲ့ဘုရားအလောင်းကနော်တခြားလားဘဝအပြစ်ကိုမြင်တာလားဟဲ့ဦးချင်းသဘောဒီနာချင်းသဘောဒီတေချင်းသဘောဒီဝိုင်းထားတဲ့ဆင်းရဲဒုက္ခတွေတစိမ့်နဲ့ကြုံတွေ့နေရတာဘယ်လိုကြုံတွေ့နေရတာ
တစိမ့်နဲ့ကြုံတွေ့ရတယ်ဘဝအပြစ်ကိုရှုမြင်တဲ့အခါကျတော့ကျင်ကြီးတွေကျင်ငယ်တွေပြည်တွေသွေးတွေတလိပ်တွေအစရှိတာနဲ့ပြည့်နေတဲ့တခြားလားအပုပ်အပြည့်ပြည့်နေတဲ့ခန္ဓာလားဟဲ့အဲ့ဒီခန္ဓာကြီးကိုမငဲ့မကွက်အလိုမရှိဘဲနဲ့စွန့်လွတ်ပြီးသွားနိုင်မှုကောင်းစွန့်လွတ်ပြီးတော့သွားနိုင်မယ်ဆိုရင်ကောင်းမယ်တဲ့ဘုရားအလောင်းစဉ်းစားတာနော်အဲ့တော့အဲ့ဒီအိုချင်းနာချင်းတေချင်းဆိုတဲ့တရားတွေအဲ့ဒီအိုချင်းနာချင်းတေချင်းဆိုတဲ့တရားတွေကလွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်ဆိုတာကိုသွားဖို့အတွက်လမ်းဆိုတာရှိမှအမှန်ပဲတဲ့အိုချင်းနာချင်းတေချင်းတွေရဲ့လွတ်မြောက်ရာလမ်းကြောင်းခရီးကောင်းဆိုတာအမှန်မရှိဘဲနေမှာမဟုတ်ဘူးရှိမှာပဲတဲ့ဒါကြောင့်လို့အဲ့ဒီဘဝခန္ဓာကိုစွန့်ပြီးတော့မှအဲ့ဒီလွတ်မြောက်ရာဆိုတဲ့နိဗ္ဗာန်ရောက်ကြောင်းခရီးကောင်းကိုငါရှာမယ်တဲ့ဘာခရီးကိုရှာမှာတယ်လေနိဗ္ဗာန်ရောက်ကြောင်းခရီးကောင်းကိုရှာမယ်တဲ့လောကမှာအပူရှိတယ်ဆိုရင်အေးရှိတယ်တဲ့အပူရှိရင်ထိုနည်းတူစွာပဲတဲ့ဘဝခန္ဓာမှာလဲရာဂာမိဒေါသမိမောဟမိအစရှိတဲ့မိတွေပြည့်နေတာဖြစ်တဲ့အတွက်မိတောက်တွေပြည့်နေတာဖြစ်တဲ့အတွက်အဲ့ဒီမိတောက်တွေရဲ့ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ဆိုတာလေဧကမုတ်ချရှိလိမ့်မယ်တဲ့ဘာရှိမှလဲနိဗ္ဗာန်ဆိုတာလေဗါတယ်လေဟေးနိဗ္ဗာန်လဲအဲ့ဒီမှာဧကရှိလိမ့်မယ်တဲ့အဲ့တော့အဲ့ဒီမတရားနိဗ္ဗာန်ကိုအရှာထွက်မယ်တဲ့သူကဖျားလောင်းကတခြားလားစဉ်းစားတာလားဟေးစဉ်းစားတာဘယ်လိုစဉ်းစားတယ်လဲဆိုရင်ရန်သူတွေဝိုင်းထားတဲ့ယောက်ျားတစ်ယောက်ဟာတဲ့တီးပြီးကြုံတွေ့ရမဲ့ရန်သူဝိုင်းထားတဲ့ယောက်ျားတစ်ယောက်ဟာပြေးထွက်ဖို့လမ်းစာတွေးပါလျက်နဲ့မပြေးထွက်ဘူးဆိုရင်လမ်းရဲ့အပြည့်မဟုတ်ဘူးတဲ့ဘသူရဲ့အပြည့်ယောက်ျားအဲ့ဒီမပြေးထွက်တဲ့ယောက်ျားတွေရဲ့အပြည့်တဲ့အဲ့ဒါကြောင့်လို့သူဘဝရဲ့အပြည့်ကိုမြင်တာနဲ့အမျှအဲ့ဒီအိုချင်းနာချင်းတေချင်းကိရနိဗ္ဗာန်ကိုအရှာထွက်မယ်ဆိုပြီးတော့ဘာလုပ်ခဲ့တာလဲသူပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုမစွန့်ခဲ့ဘူးလားစွန့်ခဲ့သလားလောကသားတို့အတွက်မြတ်စွာဘုရားရှင်ဘယ်ကနေစားခဲ့တာစွန့်လွတ်ခြင်းကနေစားခဲ့တာဘယ်ကနေအရင်နေပြုခဲ့တာစွန့်လွတ်ခြင်းကနေအရင်နေမပြုခဲ့ဘူးလားပြုခဲ့သလားကောင်းပြီအဲ့ဒီကနေစားပြီးတော့ရေသေးရဟန်းကိုပြီးတော့တောထွက်ပြီးတော့ဇန်သမဘတ်တွေနဲ့ပျော်မွေ့နေတုန်းဒီပင်္ဂရာမြတ်စွာဘုရားရှင်ပွင့်တော်မူပြီဆိုတဲ့တည်င်းစကားကြားပြီးတော့သူဘာလုပ်တာလဲဗျာဒိတ်ခံဘာလုပ်တာလဲဟိဗျာဒိတ်ခံတဲ့အခါမှာလဲဘယ်လိုစိတ်အကြံဖြစ်တယ်လဲဆိုရင်ငါလိုယောက်ျားအင်မတန်မြင့်မြတ်တဲ့ယောက်ျားတစ်ယောက်ကငါအလိုရှိပါမူတဲ့ဒီပင်္ဂရာမြတ်စွာဘုရားရှင်ရဲ့ခြေရင်းမှာပဲဧကမုတ်ချဘာကိုရနိုင်တာလဲအာရဟတမေညာဘုံညာကိုရနိုင်တယ်တဲ့သူအလိုရှိရင်ချက်ချင်းရနိုင်တယ်တဲ့သို့တော်လည်းပဲငါလိုယောက်ျားတစ်ယောက်အနေနဲ့ဟောဒီငါလိုမြင့်မြတ်တဲ့ယောက်ျားတစ်ယောက်အနေနဲ့အဲ့လိုတစ်ယောက်တည်းနိဗ္ဗာန်ကိုသွားမယ်ဆိုရင်အကျိုးမရှိဘူးတဲ့ဒါကြောင့်လို့ဘာလုပ်မလဲဆိုရင်အဲ့ဒီအိုချင်းနာချင်းတေချင်းတရားတွေဒီအိုချင်းနေနာချင်းတေချင်းတွေလွှမ်းမိုးနှိပ်စက်ပြီးတော့တန်တရာမှာလည်နေကြတဲ့တတ္တဝါတွေကိုဗါတယ်လေတန်တရာရင်ကြောကနေကဲတင်ပြီးတော့ထောက်ဆောင်မယ်ဆိုတဲ့စိတ်အကြံနဲ့သူရဲ့ရပိန်ခွင့်ဘာကိုထပ်ဆွခဲ့တာလဲမေညာဘုံညာဘာကိုဆွခဲ့တာလဲဟိစွန့်ဆိုတဲ့တလုံးကိုပြောပြနေတာနော်ဘာကိုဆွခဲ့တာလဲမေညာဘုံညာကိုဆွကောင်းပြီအဲ့ဒီမေညာဘုံညာကိုအဲ့ဒီသူရပိုင်ခွင့်ပြတဲ့အာရဟတမေညာဘုံညာကိုစွန့်ပြီးတော့မှဘာစုပန်ခဲ့တာဖယားစုပန်ခဲ့တာဘာစုပန်ခဲ့တာလဲဟိဖယားစုပန်ပြီဆိုတဲ့အခါကျတော့ဖယားစုရတာနဲ့လေးတင်ချင်းတဲ့ကဘာတသိအလွန်လို့ပြတဲ့ရတယ်ဟုတ်ပြီအဲ့ဒီလေးတင်ချင်းတဲ့ကဘာတသိအလွန်ပြတဲ့ရပြီဒီတိုင်းဖြစ်သလားဆိုတဲ့အခါကျတော့ဖယားဖြစ်အောင်ဘာလုပ်ရတာပါရမီဖြစ်ရတာမဖြစ်ရဘူးလားဖြစ်ရသလားဒါနပါရမီအစရှိတဲ့ပါရမီဘယ်နှပါဖြစ်ရတာ10ပါမယမနာဖြစ်ရတာဘယ်လိုဖြစ်ရတာလဲမယမနာဖြစ်ရတာဘဝလောက်နားသွားတယ်လို့မြတ်စွာဘုရားမှာမရှိဘူးဒါနပါရမီသီလပါရမီအစရှိတဲ့ပါရမီတွေမဖြစ်ခဲ့ဘူးလားဖြစ်ခဲ့သလားပါရမီဖြည့်ပြီးတော့မှဘုရားစုကိုပါရမီဖြည့်ပြီးတော့မအားထုတ်ခဲ့ဘူးလားအားထုတ်ခဲ့ရသလားကောင်းပြီအဲ့တော့ပါရမီတွေပြည့်ပြီလေးတင်ချင်းတဲ့ကဘာတသိလွန်ပြီပါရမီတွေပြည့်ပြီဆိုတဲ့အခါမှာနောက်ဆုံးဘဝဘာဘဝတိတ်တထာမင်းသားဘဝဘာဘဝတည်းလဲဟိတိတ်တထာမင်းသားဘဝအဲ့ဒီတိတ်တထာမင်းသားဘဝရောက်လာပြီဆိုရောက်လာပြီနောက်ဆုံးဘဝရောက်ပြီဖြစ်ပြီဆိုတာနဲ့အလွယ်တကူဖျားဖြစ်သလားဆိုတဲ့အခါမဟုတ်ဘူးနောက်ဆုံးဘဝအထိမစွန့်ခဲ့ရဘူးလားစွန့်ခဲ့ရသလားနောက်ဆုံးဘဝအထိဘာလုပ်ခဲ့ရတာဒါဆိုရင်ရှင်းသားပြီပြန်ပြောပါဦးမယ်သာသနာကိုဘယ်ရစားခဲ့တာစွန့်လွတ်ခြင်းကနေစားခဲ့တာမြတ်စွာဘုရားရှင်ဘာကအရင်နီးဘာကိုစားပြီးအရင်နီးပြုခဲ့ရတာလဲစွန့်လွတ်ခြင်းကိုအရင်နီးပြုခဲ့ရတာဘာကိုအရင်နီးပြုခဲ့ရတာလဲဟိနောက်ဆုံးဘဝမှာဥယျာဉ်တော်အလေထွက်ရင်ကဘာကိုတွေ့ရတာလဲသူအိုသူနာသူသေးယဟန်နမိတ်ကြီးပဲနပါတယ်လေဟိ
အဲ့ဒီနမိတ်ကြီးလေးပါးကိုမြင်ပြီးတော့မှမတရားနိဗ္ဗာန်ကိုရှာမယ်ဆိုပြီးတော့တခြားလားတောထွက်ခဲ့တာလားတောထွက်ခဲ့တဲ့အခါကျတော့လဲမစွန့်ခဲ့ရဘူးလားစွန့်ခဲ့ရတာလားရာမသူပသူရာမတဲ့အင်မတန်ပြုံမှုပဲကောင်းတဲ့ထီအဲ့ဒီရာမသူပါသူရာမရွှေနာသုံးဆောင်ကြီးမစွန့်ခဲ့ရဘူးလားစွန့်ခဲ့ရသလားရွှေနာသုံးဆောင်ကြီးကိုလည်းစွန့်ခဲ့ရတယ်ဖခမဲတော်တွေကိုလည်းစွန့်ခဲ့ရတယ်အင်မတန်ချစ်လာတယ်ဆိုတဲ့သားတော်ရာဟုလာကိုလည်းတမန်လူတို့ဆိုမဖြစ်နိုင်ဘူးပေါ့ဗျာနော်မြတ်စွာဘုရားလောင်းကြတော့လောကသားတို့အတွက်ဒါတွေစွန့်လွတ်ပြီးတော့အနစ်နာမခံခဲ့ဘူးလားခံခဲ့သလားဟောနောက်ဆုံးဘဝတည်းမစွန့်ခဲ့ဘူးလားစွန့်ခဲ့သလားနောက်ဆုံးဘဝဒီဘာလန်းစဉ်ကိုကျင့်သုံးခဲ့ရတယ်စွန့်လွတ်ခြင်းလမ်းစဉ်ဘာလန်းစဉ်ကိုကျင့်သုံးခဲ့ရတာလဲဟေးအဲ့ဒီမှာနန်းတော်နဲ့တကွအဲ့ဒီရွှေနန်းသုံးဆောင်နဲ့တကွဖခမဲတော်တွေစွန့်ခဲ့ရတဲ့ရတော်တရားအစာရှိတာတွေစွန့်ခဲ့ရတဲ့သားတော်ရာဟုလာစွန့်ခဲ့ရတယ်အဲ့ဒါစွန့်ပြီးတော့မှတခါအလွယ်တကူဖျားဖြစ်သလားဆိုတဲ့အခါမဟုတ်ဘူးမစ္စည်းမပฏิပဒါအလေအလတ်လမ်းစဉ်ကြအောင်ဆိုပြီးတော့စွန့်စားတခါအာမထုတ်ခဲ့ရဘူးလားထားခဲ့ရသလားဘာလုပ်ခဲ့ရတာစွန့်စားအာထုတ်ခဲ့ရတာဘယ်လိုအာထုတ်ခဲ့ရတာလဲဟိလောကသားတို့ဒီနေ့တရားတွေသိမြင်ဖို့အတွက်ကိုယ်စိတ်နှလုံးငြိမ်းချမ်းပြီးတော့တရားလို့ကိုအာထုတ်နိုင်ဖို့အတွက်ဆိုမြတ်စွာဘုရားအလောင်းစွန့်လို့ခဲ့ရတယ်စွန့်စားခဲ့ရတယ်မဟုတ်ဘူးလားသလားဟိဘာလုပ်ခဲ့ရတာစွန့်လို့ခဲ့ရတယ်စွန့်စားခဲ့ရတယ်တဘဝထဲလားဘဝတိုင်းလားဟိတဘဝထဲလားဘဝတိုင်းလားဘဝတိုင်းပဲဘဝတိုင်းစွန့်လို့ခဲ့ရတယ်စွန့်စားခဲ့ရတယ်ဘလောက်ထိစွန့်စားလုပ်ခဲ့ရတယ်လဲဒုက္ခရစရိယာကျင့်တာကိုပဲသူတော်ကောင်းတို့ကြည့်အောင်စာရေးစာငါခံပြီးတော့ကျင့်တယ်လက်တဆွန့်ပဲစားတယ်လက်တဆွန့်ဆိုတာဒီလိုကွေးထိုင်းရင်ဒီထဲဝင်တဲ့လောက်လေးကိုလက်တဆွန့်လို့ပြောတာနော်ဒီလောက်ပဲစားပြီးတော့ကျင့်တယ်အဲ့လိုကျင့်တဲ့အခါကျတော့လောကသားတို့လွတ်မြောက်ဖို့ရစေဖို့ဘလောက်နစ်နာခံပြီးစွန့်စားခဲ့ရတယ်လဲအသက်ပဲတည်သွားအယူပဲကြံအကျော်ပဲကြံဘုရားလောင်းတို့မစွန့်စားခဲ့ရဘူးလားစွန့်စားခဲ့လို့ဒါဆိုရင်မြတ်စွာဘုရားတို့ဒီသာသနာကိုတည်ထောင်ခဲ့တာဘာတွေနဲ့တည်ထောင်ခဲ့တာလဲစွန့်လွတ်ခြင်းတွေနဲ့တည်ထောင်ခဲ့ရတယ်စွန့်စားခြင်းတွေနဲ့မတည်ထောင်ခဲ့ဘူးလားတည်ထောင်ခဲ့ရတာလားဟေးစွန့်လွတ်ခြင်းတွေစွန့်စားခြင်းတွေလည်းကောင်းပြီအဲ့ဒီလမ်းစဉ်အတိုင်းပဲမြတ်စွာဘုရားရှင်ရဲ့တပည့်သားတာဝကတွေလည်းဒီအတိုင်းပဲမစွန့်လွတ်ခဲ့ရဘူးလားစွန့်လွတ်ခဲ့ရသလားစွန့်လွတ်ဆရာတော်ကြီးဆိုကြည့်ပေါ့ထေထုံရင်းနဲ့ကနွားတွေကမသွားသူကလည်းတရားမိနေပြီဖြစ်တဲ့တရားသိနေပြီဖြစ်တဲ့အတွက်ဒါတွေညှိတွယ်နေလို့မဖြစ်ဘူးဆိုပြီးတော့ထေထုံရင်းကနေပြီးတော့နွားနှစ်ဖားချိုးခုတ်ဖြတ်ပြီးတော့ဘာလုပ်တာစွန့်လွတ်ခဲ့တာဘာလုပ်ခဲ့တာလဲဟိစွန့်လွတ်ပြီးတော့သူကိုယ်တိုင်လဲစွန့်စားနဲ့အာမထုတ်ခဲ့ရဘူးလားအာထုတ်ခဲ့ရသလားအာထုတ်ခဲ့ရတာမြတ်စွာဘုရားရှင်ရဲ့ဓမ္မတွေကိုလိမ့်နာကျင့်သုံးခဲ့တဲ့တန်ဃာတော်အရှင်မြတ်တွေဒီလဲစွန့်လွတ်ခဲ့ရတယ်ဘာလုပ်ခဲ့ရတာစွန့်လွတ်ခဲ့တာစွန့်လွတ်ယုံနေလားဆိုတဲ့အခါကျတော့မဟုတ်ဘူးမစွန့်စားခဲ့ရဘူးလားစွန့်စားခဲ့ရဒီနေရာမှာအနေငယ်ပြောပြအောင်မယ်ဦးဇင်းတို့ဟဲသိန်အောင်ဆရာတော်ဒီလိုအနေထားတွေဖြစ်လာဖို့ဆိုတာသူလဲတာမန်လေးဖြစ်လာတာမဟုတ်ဘူးဦးဇင်းရောက်သွားတော့မှပြောတယ်ဆရာတော်ကြီးဦးဇင်းကိုပြောတယ်ဗျဘယ်လောက်ထိပြောတယ်လဲသူ့ရဲ့အခက်ခဲအနေငယ်လေးကိုပြန်ပြီးတော့သူတော်ကောင်းတို့ဝေမျှဆိုလို့ရှင်ခုလိုရသေးဥတုတွေမကောင်းဘူးဆိုလို့ရှင်ဆုံးခံဒီလန်းသွားရတာကိုဒီလန်းနေသွားရတာဖြစ်တဲ့အတွက်မလွယ်လောက်ဒီထက်မှသင်္ကန်းယုံပြီးပိတ်ပြီးတော့သွားရတယ်ဆိုတဲ့အခါကျတော့ခဏမချော်ဘူးလားချော်သလားဟုတ်ခဏလဲတယ်ဗျခဏလဲတာတဲ့အဲ့တော့ခဏလဲတယ်ဒီကနေသွားရင်အစင်းကြီးပဲဟိုကနေပြန်တက်လာရင်တဲ့ကြီးပဲတဲ့မခဲဘူးလားခဲသလားဟေးဒီလိုအဲ့လိုခက်ရုန်းကန်ဖို့အတွက်လဲတို့ဆရာတော်ကြီးဘာလုပ်ခဲ့ရသလဲဟိုးမှာမြေချကြောင်းတဲ့ကျောင်းထိုင်ဘုံကြီးပါနော်ကျောင်းထိုင်ဘုံကြီးပါအဲ့ဒီမြေချကြောင်းကိုစွန့်ထားခဲ့ရတာသူတီထောင်ထားလို့တော်တော်ပြည့်စုံပြီးရှိတဲ့လောက်ရှိပြီးကျောင်းမှာအဲ့ဒါကိုဓမ္မကိုတိလို့တဲ့အတွက်ဆရာတော်ကြီးဘာလုပ်ခဲ့တာစွန့်ထားခဲ့ရတယ်ဒါဆိုရင်မြတ်စွာဘုရားရှင်ရဲ့ဓမ္မကိုကျင့်သုံးသူမှန်သမျှဘယ်ကနေစားရတာလဲစွန့်လွတ်ခြင်းကနေစားရတာဘယ်ကနေစားရတာလဲဟိစွန့်လွတ်ခြင်းကနေစားပြီးတော့စွန့်လွတ်ယုံနေလားဆိုတဲ့အခါကျတော့မဟုတ်ဘူးဓမ္မကိုသိမြင်အောင်ကြတော့ဘာလုပ်ခဲ့ရတာစွန့်စားခဲ့ရတာစွန့်လွတ်ခဲ့ရတယ်စွန့်စားခဲ့ရတယ်ဆရာတော်ကြီးပြောတယ်မင်းတို့တဲ့အခုလိုမျိုးပြည့်စုံနဲ့ဒီလိုနေရတော့မင်းတို့လုံနေတဲ့ခွန်အားတွေရှိတော့အချိန်ရတော့မှမင်းတို့ကြိုးစားပြီးရုန်းကန်ထားတိအောင်လှုပ်ထားတဲ့ငါတို့ကမလွယ်ဘူးကွာတဲ့အခုလိုရတဲ့ဥတုတွေမကောင်းမိုးတွေရွာဆိုဆုံးခံသွားလို့မရဘူးတဲ့ဆုံးခံသွားလို့မရတော့ဘုန်းကြီးဘယ်လိုလှုပ်တော့ဖះဘာဒီစားတော့ဖះလို့ဆိုတော့ဆုံးခံသွားရင်တဲ့တချို့ငါထမင်းချောက်လန်းထားရတာတဲ့ဆရာတော်ပြောတယ် तू မပြောခဲ့ပါဘူးသူတော်ကောင်းတို့ကိုနော်ဒါဥစဉ်ကပြောပြတာစွန့်လောထားခဲ့ရတဲ့အကြောင်းစွန့်စားခဲ့ရတဲ့အကြောင်းသူတော်ကောင်းတို့အားရှိအောင်ပြောပြတာဘာရှိအောင်ပြောပြတာအားရှိအောင်ပြောပြတာ
အဲ့တော့ဆရာတော်ဘယ်လိုဆုံးကုန်းကိစ္စတွေဘယ်လိုလုပ်တော့လို့ဦးစင်းမေးကြည့်တယ်မေးကြည့်တယ်မင်းလျှောက်ကြည့်တဲ့အခါကျတော့ဆရာတော်ကြီးကငါထမင်းချောက်လန်းထားရတာကွာတခါငါအဲ့ဒါတွေပြုတ်စားတာပြုတ်စားပြီးနေခဲ့ရတာဒါတွေသူများမသိဘူးကွာတယ်မခက်ခဲဘူးလားခက်ခဲမှလားစွန့်ထားဖို့တောင်မှခက်ခဲတာစွန့်စားဖို့ပုံမခဲဘူးလားခဲသလားလောကမှာဘာနဲ့ပဲနေကြတယ်လဲညှိကပ်မှုနဲ့ပဲနေကြတာဘယ်ပုံမှာပြောတယ်လဲဆိုတဲ့အခါအဲ့ဒီညှိကပ်မှုမှာအဲ့ဒီကိုညှိကပ်ထားတဲ့အာယုံ၅ပါးကာမဂုဏ်တရားအဲ့ဒီပုံမှာပဲညှိကပ်မှုနဲ့မပြောကြဘူးလားပြောကြသလားဟေးအဲ့ဒီမှာညှိကပ်ပြီးတော့ပျော်မွေ့နေတယ်ဆွဲလန်းနေတယ်တိမ့်ပိတ်ထားပျော်မွေ့နေတာဆွဲလန်းနေတာဖြစ်တဲ့အတွက်တာမန်လူတို့ဆိုရင်စွန့်လို့ဖို့နည်းနည်းလေးမှမစွမ်းနိုင်ဘူးမဟုတ်ဘူးလားသလားဟေးနည်းနည်းမှကိုမစွန့်လားမဟုတ်ဘူးလားသလားဟေးရင်ကျက်တဲ့အသိဉာဏ်ရှိတဲ့သူတွေကြတော့ဘယ်ကနေစားတာစွန့်လို့မှုကနေစားတာဘယ်ကနေစားတာလဲဟေးအကြောင်းမဲ့စွန့်လို့သလားဆိုတဲ့အခါကျတော့မဟုတ်ဘူးဘဝမှာဘာတွေရှိတာလဲအိုခြင်းတွေနာခြင်းတွေတေခြင်းတွေမရှိဘူးလားရှိသလားဟေးဘဝဟာချမ်းသာတယ်လို့နဲ့တစိမ့်စိမ့်နဲ့တခြားလားဆင်းရဲဒုက္ခကြုံနေရတာလားဟေးတတိထားပြီးတော့ကိုစီစီကြီးပေါ့ဗျာနော်တို့ဘဝကိုတာယာဖွဲလို့တို့တည်းတာယာစရာပြောစရာဟေးလူဖြစ်တခွေ့ကွာပြောနေကွာဟေးဒီလိုပြောကြတာကိုသို့တော်လည်းပဲအဲ့ဒီအရွယ်ဟာငယ်တုံးပဲရတာအခိုက်တန်းပဲရတာဗျဘဝခန္ဓာကြီးကတဖြည်းဖြည်းပါဖြစ်လာတယ်လို့ဆိုတစိမ့်စိမ့်နဲ့မအိုလာရဘူးလားအိုလားတစိမ့်စိမ့်နဲ့အိုလာတဲ့အခါကျတော့ဘလို့ခံရတယ်လဲတစိမ့်စိမ့်နဲ့ဘာဒုက္ခခံရတာအိုရတဲ့ဒုက္ခဘာဒုက္ခခံရတာလဲဟေးတစိမ့်စိမ့်နဲ့အိုရတဲ့ဒုက္ခခံရတာဘလို့ခံလာရတယ်လဲဆိုတဲ့အခါအိုလာတဲ့အခါကျတော့တဲကွဲလဲမမြင်နိုင်တော့ဘူးရှင်းလင်းလဲမမြင်နိုင်တော့ဘူးအတန်လဲတဲကွဲနဲ့ကြားနိုင်တော့တဖြည်းဖြည်းနဲ့တခြားလားအိုရတဲ့ဒုက္ခလားဟေးအိုရတဲ့ဒုက္ခဟေးကြမ်းမကြီးမကောင်းအဲ့ရတဲ့လဲရတဲ့ဒုက္ခဟေးအတိညာရင်ကျက်တဲ့သူတွေကြတော့ဒီဘဝရဲ့ဘဝကိုတာယာဖွဲလို့သူတို့မမြင်ဘူးဘဝကိုဘယ်လိုမြင်တာလဲအပြစ်တစ်ခုလို့မြင်တာဘယ်လိုမြင်တာလဲဘယ်လိုအပြစ်တွေလဲဆိုရင်အိုခြင်းသဘောတွေဝိုင်းနေတဲ့ဘဝခန္ဓာနာခြင်းသဘောတွေဝိုင်းနေတဲ့ဘဝခန္ဓာတည်ခြင်းသဘောတွေအစဉ်သင်ဆောင်ဆိုင်နေတဲ့ဘဝခန္ဓာတခြားလားအပြစ်များတာလားဟိအဲ့ဒီထဲမှာဟိလောကဘဝတစ်ခုရလာပြီးတော့လောကကိုဖျားလျှောက်တဲ့အခါကျမှစိတ်ဆင်းရဲမှုများစွာမကြုံရဘူးလားကြုံရသလားဘူလောင်မှုတွေများစွာမကြုံရဘူးလားကြုံရသလားပင်မဆင်းရဲမှုများစွာမကြုံတွေ့ရဘူးလားကြုံတွေ့ရသလားဟန်လှုပ်ပြီးတော့သာနေရတာအဲ့တဖြည်းဖြည်းနဲ့တစိမ့်စိမ့်နဲ့ဘလို့ခံစားရတယ်လဲဘဝဒုက္ခကြီးကိုလှကြီးမခံစားရဘူးလားခံစားတယ်ဘာဒုက္ခဘဝဒုက္ခတွေဗျာဘာဒုက္ခတယ်လဲဟေးအဲ့ဒါကိုသိရှိထားတဲ့အသိဉာဏ်ရင့်ကျက်တဲ့လူကြတော့တခြားလားစွန့်လို့တင်တာစွန့်လို့ခဲ့တာလားဟေးစွန့်လို့တင်တာမှန်သမျှစွန့်လို့ခဲ့ပြီးတော့မှအဲ့ဒီအိုခြင်းနာခြင်းတေခြင်းဆိုတဲ့တရားဒါအဲ့ဒီဘဝဒုက္ခကနေလွတ်မြောက်အောင်ဆိုပြီးတော့မယုံကန်ကြဘူးလားယုံကန်ရသလားဘယ်လိုယုံကန်ရတယ်လဲစွန့်စားယုံကန်ခဲ့ရတာဘယ်လိုယုံကန်ခဲ့ရတာလဲရည်စုံမရှိဘူးကွာတဲ့ဆရာတော်ကြီးကရည်စုံမရှိဘူးတဲ့ဆုံးခံသွားလို့ရှိရင်ကွာတဲ့ဟိုအောက်မှာအဲ့ဒီပုံလေးယူသွားရတာတဲ့အဲ့ဒီခေတ်မှာ separate ဘူးဒီမှာမပေါ်သေးဘူးမြို့ထဲမှာဘလောက်ပဲလိန်နေဟဲ့သိမ့်တော့မှမရှိတော့ဘူးဦးစင်းခံမှန်းကြည့်တယ်လေဘာရှိသလဲဆိုတဲ့အခါဟိုဆရာတော်တို့ခေတ်ဆိုရင်ဟိုဘူးသီးရေဘူး6ပေါ့ဒါတွေရှိမယ်နောက်အဲ့ထက်နည်းနည်းအဆင်မြင့်လာတဲ့အခါကျတော့ဟိုအင်ဂျင်ဝိုင်ဘုံပေါ့ဒါတွေရှိမှာပေါ့အဲ့ဒါနဲ့ရေဘူးကိုတစ်ဖက်ဆွဲတယ်အဲ့ဒီဆွန်းတစ်ပိုက်ကိုတစ်ဖက်ကလွယ်ပြီးတော့အမော့တက်ရတာတဲ့ဒီရောက်တာနဲ့အဲ့ဒီရေချက်ချင်းချိုးဖို့မရှိဘူးတဲ့ဘယ်ကိုရေသွားချိုးရတယ်လဲဆိုဟိုစကားကိန်းအင်္ဂါဒီကနေလှမ်းကြည့်လို့ရှိရင်ဟိုဘက်မှာမြင်ရတယ်တချို့သိတယ်နော်အဲ့ဒီရေကန်ကိုရေသွားချိုးရတာတဲ့အလွယ်တကူမရခဲ့ဘူးတဲ့ဘာမရခဲ့တာလဲစွန်စားအာမထုတ်ခဲ့ရဘူးလားအာထုတ်ခဲ့ရလားဟေးအဲ့ဒါပြီးတော့မှအခုလိုရာသီဥတုတွေမကောင်းဘူးမိုးတွေရွာတဲ့လေတွေထန်တယ်ဆိုဆရာတော်နေစရာမရှိဘူးတဲ့ဗျာနေစရာမရှိဘူးတဲ့ရောက်စားတော့ကကြောက်မှမရှိတာဟိုးနတ်စင်တိုက်ကထီးပေအောင်မှာဒါသူတော်ကောင်းတို့အားရှိအောင်ဦးစင်းပြောပြနေတာနော်စိတ်အားရှိအောင်လို့ပေါ့ဗျာအဲ့လိုအားထုတ်ခဲ့လို့ဆရာတော်နာသွားလဲအားရှိတယ်လို့မခံစားရဘူးလားခံစားလားအားတခုခုရှိတယ်လို့တတိမထားမိဘူးလားတတိထားမိသလားဘယ်လိုအားတွေလဲစွန်စားနဲ့ယုံကန်ထားတဲ့အားဘယ်လိုအားတွေလဲဟေးဘလောက်ထိယုံကန်ခဲ့ရတယ်လဲရေစုမရှိဘူးတဲ့ဟိုအောက်ကိုရေသွားချိုးပြန်လာရင်စွန်စားချင်ရောက်ပြီတဲ့ဆရာတော်ကြီးပြောတယ်နော်ဘလောက်ထိဆင်းရဲတယ်လဲကွာတဲ့လောကမှာငါလောက်ဆင်းရဲတယ်လို့တယောက်မှမရှိဘူးတဲ့ခန်းချင်သည်တစ်လုံးတစ်ခါမှကောငါမချက်စားဘူးတဲ့ဒီလိုပြောတာတူများကြတော့ခန်းချင်သည်ပေါ်ဘူးလားပေါ်လား
ဘလို့လောက်ရတယ်ဆိုတဲ့အခါတချမ်းထားပြီးတော့မှတိတ်ကြကြတဲ့ထိုးထားသေးတာတဲ့ဒီလိုစွန့်စားခဲ့ရတာတဲ့စွန့်ထားခဲ့ရတယ်စွန့်စားခဲ့ရတယ်နောက်ပြီးတော့ဒီတော့ထဲမှာလွတ်လပ်အဲ့တရားအထုတ်တဲ့အခါကျတော့လေလွတ်လပ်အဲ့လိုစိတ်လွတ်လပ်နဲ့နေလန်းကလာအထုတ်ခွင့်မရှိဘူးတဲ့ဆရာတော်ကြီးပြောတာနော်ဘာလို့မရှိသလဲဆိုတဲ့အခါကြောင်းမရှိတော့အကောင်နေမများဘူးလားများသလားအဲ့ဒီခေတုံးကအဲ့ဒီတစ်ချိန်တုန်းကတီတောင်ပေါ်ဦးဇင်းတို့ရောက်တာတောင်မှဆရာတော်ကြီးဦးဇင်းကိုပြဘူးတယ်ဇင်ညာရှောက်ရင်းနဲ့ဆရာပြောတယ်ဘာပြောသလဲဆိုတော့ဥက္ကဋ္ဌတဲ့ဖះလို့ဒီမှာကြားချေရတဲ့ငကွာမအပြစ်မထွက်ရပါဘူးဒါကြားချေရတယ်ဦးဇင်းကလည်းရုပ်တရက်မယုံဘူးဗျအဲ့ဒါနဲ့ကြည်တဲ့အခါကျတော့တောင်ပေါ်မှာတော်တော်များများထင်တာကမုတ်ဆိုးနောက်ပါလာတဲ့ခွေးချေရလာရင်လည်းနှစ်မျိုးပဲလာတာတဲ့တခိုးနဲ့မုတ်ဆိုးဒါပဲလာတာတဲ့ဆိုတဲ့အခါကျတော့ဦးဇင်းကကြည့်တယ်ညလာသွားတဲ့မုတ်ဆိုးနောက်ပါလာတဲ့ခွေးချေရများလာလို့ကြည့်တော့မဟုတ်ဘူးဝုံကြီးအဲ့ဒီနေရာနေစားပြီးတော့အပြင်ထွက်မယ်ဆိုရင်ကြောင်းထဲကနေတကားတွေပါဝုံဒိတ်နဲ့ဖွင့်ရတာပြုတ်ထွက်သွားရင်ဆဲရခံအောင်မစွန်စားခဲ့ရဘူးလားစွန်စားခဲ့ရစားဖို့လည်းရှိမနေဘူးနေဖို့လည်းရှိမနေဘူးခဲမယုံကန်ခဲ့ရဘူးလားယုံကန်ခဲ့ရလားအဲ့လိုယုံကန်ဖို့အတွက်ပရမအစဉ်မစွန်စားခဲ့ရမစွန်ထားခဲ့ရဘူးလားစွန်ထားခဲ့ရလားစွန်ထားခဲ့ရတယ်စွန်စားခဲ့ရတယ်ဘာလို့ခဲ့ရတာလဲဟိဘာအတွက်တည်းလဲဟိလွန်မြောက်ဖို့အတွက်ဘာအတွက်လဲဟိသူတော်ကောင်းတို့နားလည်အောင်ပြောဆိုတဲ့အခါတိဖို့အတွက်ပေါ့ဗျာနော်လွတ်မြောက်တယ်ဆိုတဲ့နေရာမှာလွတ်မြောက်တယ်ဆိုတဲ့နေရာမှာတိမှလွတ်မြောက်မှာကိုဗျာနော်အဲ့တော့တိဖို့လွတ်မြောက်ဖို့ဆိုတဲ့အခါကျတော့စွန်စားစားအာမထုတ်ခဲ့ရဘူးလားအာထုတ်ခဲ့ရသလားတမနဲ့ကကွာတဲ့ဘာမှမရှိဘူးတဲ့ဆုံးခံလည်းမသွားဘူးတဲ့မူရသည်ဥတုမကောင်းတော့ဆုံးခံမသွားတော့ဘာရှိလဲလို့ကြည့်တော့ဆုံးရတော့ရှိတယ်တဲ့တခါလဲနွားအုပ်ဝင်စားလို့နွားအုပ်မွေသွားလို့ဘာမှမကြံဘူးတဲ့အဲ့ဒီနေ့ကျတော့ဆုံးရှိတော့အဲ့ဒီဆုံးလေးချက်ထားဟင်းချက်စရာမရှိတော့လက်ရှာတော့ဟိုးစိုးစိုးတုံးကပွဲလှုပ်သွားတော့ဘာကြံနေလဲဆိုတော့ရာဇမတ်ကြံနေတာတဲ့ရာဇမတ်ကြံနေတော့အဲ့ဒီရာဇမတ်မှာဘာတွေးလို့ဆိုငပြုတ်ဥတွေးတယ်အဲ့ဒီငပြုတ်ဥကိုပါလီးပြီးတော့ငပြုတ်ဥပြုတ်ဘာထဲဆိုင်ကောင်းမလဲလို့ခေါင်ပေါ်မောကြည့်တော့ပဲမုံတစ်ထောက်တွေးတယ်ဆိုလားအဲ့ဒါနဲ့စားထဲဟင်းချုံမုံထည့်ပြီးတော့အဲ့ဒါကိုဒီနေ့တော့ကြနနတောက်လိုက်မယ်လို့အာရပါရနဘူးချဲထားတာတောက်လိုက်မယ်လို့တွေးနေတော့ဟေးဥကောဆိုအာကန်ထုလာခဲ့သေးတာတဲ့ပြောတယ်ဘလောက်ခက်ခဲတယ်လဲဆိုတာပြောတယ်အဲ့တော့ခက်ခဲတိုင်းမှာနောက်ဆုတ်သွားမယ်ဆိုလို့ရှိရင်တို့တွေဒီနေ့ဒီမှာစူးစီးပြီးတော့တရားအလုံးအားထုတ်ခွင့်မရှိဘူးမဟုတ်လားသလားဟဲ့မှန်ကန်တဲ့အသိမြင်တွေရဖို့မဖြစ်နိုင်ဘူးထိုနည်းတူစွာပဲမြတ်စွာဘုရားရှင်ချမှတ်တဲ့ဓမ္မကိုသိမြင်ဖို့အားထုတ်ခဲ့ကြတဲ့ဆရာတော်တွေဘာလုပ်ခဲ့ကြတာစွန့်လွတ်ခဲ့ကြတယ်နောက်တစ်ခုကဘာလဲစွန့်စားခဲ့ကြတာဘာလုပ်ခဲ့ရတာလဲဟဲ့စွန့်လွတ်ခဲ့ရတယ်စွန့်စားခဲ့ရတယ်ကောင်းပြီအဲ့တော့စွန့်လွတ်ခဲ့တယ်ဆိုတဲ့နေရာမှာအဲ့ဒီအပြင်ကအဲ့ဒီဝတ္ထုပစ္စည်းကိုစွန့်တယ်ဆိုတဲ့နေရာမှာကျတော့မလွယ်ဘူးလားလွယ်သလားဟဲ့မလို့ချင်းထားခဲ့ပြီးတော့ထားသွားရတယ်စွန့်ရလွယ်ပြီမဲ့စွန့်ရခက်တာဘာကစွန့်ရခက်တာလဲဘာကစွန့်ရခက်တာလဲအတွင်းထဲမှာတွေ့ညှိနေတဲ့ကိလေသာအတွင်းထဲမှာဘာဖြစ်နေတာလဲဟေးဘဝကိုအတိညာရင်ကျက်ပြီးတော့ဘဝအပြစ်ကိုမြင်တဲ့အတိညာရင်ကျက်တဲ့သူများကြတော့ဒီလိုအိုချင်းနာချင်းသေချင်းအရှာရှိတဲ့ဘေးဒုက္ခတွေဝိယံထဘေးဒုက္ခတွေစင်စမပြဖြစ်ပေါ်အောင်ဖန်တီးနေတဲ့လက်သက်တရားခံဘသူလဲလို့ရှာကြည့်တဲ့အခါကျတော့ဘာကိုသွားတိတာတယ်လဲကိလေသာဗါတယ်လေဟေးဟောဒါဆိုရင်စွန်းစားလွတ်ခဲ့ပြီးတော့စွန်းစားအားထုတ်တယ်ဆိုတဲ့နေရာမှာပထမဦးဆုံးကဘာလုပ်ခဲ့တာလဲစွန့်လွတ်ခဲ့ရတယ်စွန့်လွတ်ပြီးတော့ဘာလုပ်ရတာစွန်းစားအားထုတ်ခဲ့ရတယ်အဲ့တော့စွန်းစားအားထုတ်အပြင်ကပစ္စည်းကိုစွန့်တာလွယ်ပေမဲ့လည်းအတွင်းထဲမှာညှိတွယ်နေတဲ့ကိလေသာဆိုတာကိုစွန့်ဖို့ကြတော့မခက်ဘူးလားခက်သလားနည်းနည်းလေးတွေးကြည့်ပေါ့တနေ့တကြီးခရီးသွားလို့များအချိန်တန်ပြန်မရောက်ဘူးဆိုရင်ခဏတတိမရဘူးလားညီသလားဒါစွန့်ထားခဲ့တာမဟုတ်သေးဘူးခဏထားသွားတာပဲရှိတာနော်စွန့်ထားခဲ့တာလားခဏထားသွားတာလားခဏထားသွားတဲ့အခိတ်လေးမှာတောင်မှအချိန်တန်လုံးမှသူ့အချိန်တန်လုံးမှပြန်မရောက်ဘူးဆိုခဏတတိမရဘူးလားရသလားခဏပူလောင်မှုတွေမဖြစ်ရဘူးလားဖြစ်ရသလားဟေးအဲ့လိုပူလောင်မှုတွေဖြစ်ပြီးခဏတတိရပြီဆိုအဲ့ဒီနေရာမှာဆက်ပြီးတော့လှုပ်ဖို့မဖြစ်နိုင်ဘူးမဟုတ်ဘူးလားသလားဒ
တခြားလားနောက်ရင်းပြန်လဲသွားသလားတခြားဘာရှိနေလို့လဲကိလေသာရှိလို့စွန့်ဆိုတဲ့စကားလုံးကသူတော်ကောင်းတို့လည်းနားလည်ပြီးသားဖြစ်ပါတယ်ယဉ်လည်းယဉ်နေပြီးသားဖြစ်ပါတယ်စွန့်တယ်ဆိုတဲ့နေရာမှာလောကသားတို့ဘာအတွက်စွန့်ကြသလဲတဘဝစာတဏ္ဍစာအတွက်အဲ့ဒီပစ္စည်းဥစ္စာရအကြောင်းစီးပွားရှာတဲ့နေရာမှာမစွန့်လားစွန့်သလားဘလို့စွန့်ကြသလဲဆိုတဲ့အခါကျတော့ထောင်မြင်ရင်ရစွန့်ရတယ်တဲ့ဒါမျိုးကြတော့စွန့်သလားမမေ့နဲ့လွယ်တယ်မဟုတ်ဘူးလားသလားဘာလို့တာထောင်မြင်ရင်ရွာစွန့်ရတယ်တဲ့ဘဝကောင်းစားဖို့ဆိုပြီးတော့လောကသားတို့စွန့်လွတ်တယ်ဆိုတဲ့နေရာမှာအဲ့ဒီအာယုံ၅ပါးကာမဂုဏ်တရား၃ဆောင်ခံစားစရာတစုံတရာပြန်လေရရှိဖို့တခြားလားစွန့်လွတ်တာလားဟဲ့စွန့်လွတ်တာချင်းမတူဘူးနားလည်လားမသိဘူးနော်စွန့်လွတ်တာချင်းတူသလားမတူဘူးလားဟေးအတိညာကြည့်ကြတဲ့မြတ်စွာဘုရားရှင်ရဲ့တပည့်သားတာဝကတွေစွန့်လွတ်တာကြတာရရှိဖို့လားသိမြင်ဖို့လားသိမြင်ဖို့ပါဗျာဘလို့စွန့်လွတ်ဘာအတွက်စွန့်လွတ်တာသိမြင်ဖို့တခြားလားလွတ်မြောက်ဖို့လားဟဲ့သိမြင်မှလွတ်မြောက်မှာကိုဒါဆိုရင်သိမြင်မို့လို့ပြောလို့ရတယ်ပေါ့ဗျာနော်ဘာအတွက်စွန့်လွတ်တာသိမြင်ဖို့အတွက်မှန်ကန်တဲ့တဘာဝဓမ္မကိုတခြားလားသိမြင်ဖို့လားဟဲ့သိညာရင်ကြီးကြတဲ့မြတ်စွာဘုရားရှင်ရဲ့တပည့်သားတာဝကတွေစွန့်လွတ်တာကသိမြင်ဖို့လောကသားတို့စွန့်လွတ်တာကဘာအတွက်ရယူဖို့အာယုံ၅ပါးကာမဂုဏ်တရားဆိုတဲ့၃ဆောင်ခံစားစရာတွေတီးတက်ပိုလွန်ပြီးတော့တီးတက်ပိုပြီးတော့၃ဆောင်ခံစားစရာ၃ဆောင်ခံစားလို့ကောင်းတယ်ဆိုတဲ့အရာတွေပေါ်မှာတခြားလားရယူဖို့လားရယူဖို့အတွက်မစွန့်ကြဘူးလားစွန့်ကြသလားဒါကြောင့်လို့လောကထဲမှာပြောတယ်လေထောင်မြင်ရင်ရစွန့်ရတယ်ဆိုပြီးတော့မပြောဘူးလားပြောသလားစွန့်တဲ့အခါကျတော့အဲ့ဒီစွန့်လွတ်မှုဟာအဲ့ဒီစွန့်လွတ်မှုနဲ့ပတ်သက်ပြီးတော့တကယ်ကျင့်တတ်တဲ့စွန့်လွတ်မှုများစွန့်လွတ်မှုလားဆိုတဲ့အခါကျတော့မဟုတ်ဘူးကိုတိမ့်တာထားတဲ့မျောလင့်ထားတဲ့မျောလင့်ချက်တွေမျောလင့်ထားသမျှပြန်မရရင်မဘူးလားဘူးသလားဟောဒါလောကထဲမှာစွန့်လွတ်တာနောက်ရှိသေးတယ်အတူတကွနေတဲ့အခါကျတော့ဘဝတစ်ခုရထားတဲ့အခါကျတော့လူဆိုတာကတခြားလားအဖော်နဲ့နေရတာလားဘာနဲ့နေရတာဖော်နဲ့နေရတာအဖော်နဲ့နေရတာအဲ့ဒီအဖော်ဆိုတဲ့အထဲမှာတယောက်တည်းနေလို့မရတာဖြစ်တဲ့အတွက်ဇနီးအဖော်လို့မလို့လားလို့ဖះသွားကြောင်းတဲ့ဆေးပေးမိယူပါတယ်လေကူဖော်လောင်ဖဲဆိုပြီးတော့မရှာရဘူးလားရှာသလားဟေးရှာလာပြီးတော့အတူတကွနေတဲ့အခါကျတော့သမီးသားတွေရသားသမီးတွေရလာတဲ့အခါကျတော့ကိုရဲ့အလိုမကြဘူးကိုရဲ့အလိုမကြဘူးကိုစိတ်ချမ်းသာမှုတွေပြန်မပေးဘူးဆိုလို့ရှိရင်လေတခြားလားစွန့်လို့ကြတာလားဒါမျိုးတွေတစ်ချိန်လုံးကနိုင်သတင်းစာကြော်ညာနေမှာတော့မှမဖတ်ရဘူးလားဖတ်ရသလားအမွေပြစွန့်လို့ခြင်းတဲ့တခြားလားစိတ်ချမ်းသာဖို့အတွက်လားလောကီကောင်းစားဖို့လို့ပြောလို့ရတယ်ပေါ့ဗျာနော်တဘဝစာအတွက်ကောင်းစားဖို့တခြားလားစွန့်လို့ကြတာလားစွန့်လို့တာချင်းတူရဲ့လားလောကထဲကစွန့်လို့တာကဘဝကောင်းစားဖို့မြတ်စွာဘုရားရှင်ရဲ့တပည့်သားတာဝကတွေစွန့်လို့တာကဓမ္မကိုသိမြင်ဖို့ဘာကိုသိမြင်ဖို့တည်းလဲဟိရည်ရွယ်ချက်ချင်းတူရဲ့လားဟိအဲ့တော့စွန့်လို့ခဲ့ပြီးတဲ့အခါကျတော့ဓမ္မကိုသိမြင်ဖို့ဆိုတဲ့အခါကျတော့အဲ့ဒီဓမ္မကိုသိမြင်ဖို့ဆိုတဲ့နေရာမှာအဲ့တော့လွယ်လွယ်ကူကူသိမြင်တာလားခက်ခဲရုန်းကန်ရတယ်လားဟိအသက်ခန္ဓာကိုမငဲ့ကွယ်ပဲနဲ့စွန်စားမယုံကန်ရဘူးလားယုံကန်သလားအဲ့တော့ယုံကန်တဲ့အခါကျတော့ဓမ္မတွေကိုသိမြင်သွားကြတဲ့ဟေးမြတ်စွာဘုရားရှင်ရဲ့တပည့်သားတာဝကတွေလွတ်မြောက်မှုတွေမရသွားကြဘူးလားရသွားကြတာလွတ်လပ်မှုတွေမရသွားကြဘူးလားရသွားကြတာဘာလို့ရသွားကြတယ်လဲဆိုတဲ့အခါအဲ့ဒီစွန်စားနဲ့အဲ့ဒီလိုယုံကန်ပြီးတော့သိမြင်အောင်ကြိုးစားအားထုတ်တဲ့အခါကျတော့တခြားလားစွန့်သွားနိုင်လို့လားဟေးဘာလို့စွန့်သွားနိုင်တယ်လဲဆိုတဲ့အခါပြင်ပဥစ္စာကိုစွန့်သွားခဲ့တာမှန်တယ်သို့တော်လည်းပဲဘာလို့စွန့်ဖို့ကြံတာလဲတွေ့ညိစေတတ်တဲ့တခြားလားကိလေသာလားဟေးတွေ့ညိနေတတ်တဲ့တရားတွေဖြစ်တဲ့ဗါတယ်လေကိလေသာအဝိဇ္ဇာတဏှာဒိဋ္ဌိဗါတယ်လေဟိအဲ့ဒီအဝိဇ္ဇာတဏှာဒိဋ္ဌိကိုခက်ယုံကန်ရင်အခက်ခဲတွေကြုံတွေ့လာပြီဆိုအဲ့တော့တီးခံရင်ယုံကန်ရင်နဲ့တိမြောင်ကျူးစားရင်နဲ့မစွန့်နိုင်ဘူးလားစွန့်နိုင်ကြသလားစွန့်နိုင်သွားတာဖြစ်တဲ့အတွက်မလွတ်မြောက်သွားဘူးလားလွတ်မြောက်သွားသလားကောင်းပြီဒါဒီအချက်ကိုထောက်ပြီးကြည့်မယ်ဆိုတို့တရားလို့အားထုတ်တယ်တရားလို့အားထုတ်စေတော့တခြားလားစွန့်တတ်ဖို့အားထုတ်နေကြတာလားပြောင်းပြန်ကြီးပြန်နော်ဘာလို့ဖို့အားထုတ်တာဒါကြောင့်လို့ဆရာတော်ကြီးတွေပြောတယ်လေတစစွန့်ဝမလင်ဘဝနောင်ဆက်တိန်ကောင်းဤတဲ့ညှိတွေ့ထားရင်မလွတ်လပ်ဘူးဗျာမဟုတ်ဘူးလားသလားဟဲ့အဲ့ဒီညှိတွေ့ထားတဲ့တရားတွေခန္ဓာမှာရှိနေလွတ်လပ်သလားမလွတ်လပ်ဘူးလား
ဘာကိုကြည်ပြီးသိတယ်လဲသူတော်ကောင်းတို့ဒီနေ့တွေးနေတဲ့အတွေးကိုကြည်ပြီးသိလို့မရဘူးလားရသလားတွေးတယ်ဆိုတာတခြားလားညှိကထားလို့လားညှိကထားလို့တွေးတာဆွဲလန်းထားလို့တွေးတာတိမ်ပိတ်ထားလို့တွေးတာအဲ့တော့အတွေးတွေရှိနေဆိုရင်တို့တန်တာမှာဘာတွေရှိနေတယ်လဲဆိုတဲ့အခါအဲ့ဒီမလွတ်လပ်စေခြင်းအကြောင်းတရားတွေဖြစ်တဲ့အဝိဇ္ဇာတဏှာဒိဋ္ဌိဒါတွေရှိတယ်ဗောမဟုတ်ဘူးလားသလားဘာတွေရှိတာလဲအဝိဇ္ဇာတဏှာဒိဋ္ဌိဘာတရားတွေရှိတာလဲဟိအဝိဇ္ဇာတဏှာဒိဋ္ဌိတခြားလားကိလေသာလားဟိအဲ့တော့အဲ့အပြင်ကစွန့်တာလွယ်ပြီမဲ့လေအဲ့ဒီအတွင်းကကိလေသာကိုစွန့်ဆိုတဲ့အခါကျတော့အခက်မကြုံဘူးလားကြုံသလားဟိကိလေသာကိုစွန့်ဆိုတဲ့အခါကျတော့အခက်မတွေ့ရဘူးလားတွေ့ရသလားဟိထိုးထွင်းသိမြင်သွားတဲ့သူတွေကြတော့ထိုးထွင်းသိမြင်သွားကြတဲ့ဆရာတော်ကြီးများအဆင့်ချင်းကြတော့တန်ဃာတော်ဆရာတော်တန်ဃာတော်များအဆင့်ကြတော့အဲ့ဒီအခက်ခဲကြုံတဲ့အခါကျတော့ဘယ်လိုရင်ဆိုင်ဖြည့်ရှင်းပြီးတော့ကိလေသာကိုဘယ်လိုစွန့်သွားကြသလဲအယိုးပဲကြည်ကြည်အရေးပဲခန်းခန်းအသွေးသားတွေပဲ6သွားမဟုတ်ဘူးလားသလားတခြားလားအသက်ခန္ဓာမငဲ့ကွယ်ဘူးတလားအသက်ခန္ဓာမငဲ့ကွယ်ပဲနဲ့နေလားငါလားယုံကံဖြည့်ရှင်းကအမှန်ကိုတီးသွားတဲ့အခါကျတော့မစွန့်သွားနိုင်ဘူးလားစွန့်သွားနိုင်သလားအမှန်ကိုတီးသွားတော့မစွန့်သွားနိုင်ဘူးလားစွန့်သွားနိုင်သလားဟေးတို့တွေလည်းအဲ့လိုအမှန်ကိုသိမြင်ဖို့ကြိုးစားတယ်ဆိုတဲ့နေရာမှာလည်းအခက်မကြုံဘူးလားကြုံသလားမကြုံရဘူးလားကြုံရသလားဟေးအခက်ဘာလို့ကြုံနေသလဲဆိုတဲ့အခါကျတော့အဲ့ဒီအခက်ကြုံနေရခြင်းကရှေ့ကိုထွင်းဖောက်သိမြင်နိုင်ဖို့တဲ့နောက်ကဆွဲထားတာတွေမရှိနေဘူးလားရှိနေသလားဆွဲထားတာတွေဆွဲထားတာတွေကလိုက်ပြီးမဟန်တာထားဘူးလားဟန်ထားတာသလားဘလို့ဟန်ထားတာသလဲဆိုတဲ့အခါကျတော့ဟေးရှေ့ကိုထွင်းဖောက်ပြီးသိမြင်အောင်ယုံကန်ရမယ်အစားကိလေသာတွေကဝင်ပြီးတော့တားဆီးထားတာဘလို့တားဆီးထားတယ်လဲဆိုရင်ငါကိုငါဟာငါဥစ္စာတွေဘလို့တားဆီးထားတာလဲငါကိုငါဟာငါဥစ္စာဆိုပြီးတော့ဘဝခန္ဓာကိုလွှမ်းခြုံပြီးတော့မတားဆီးထားဘူးလားစားတိသလားဘယ်ထဲမှာရှိနေတာအတွင်းထဲမှာရှိနေတာဘယ်ထဲမှာရှိနေတာလဲဟဲ့ခန္ဓာထဲမှာရှိနေတာကောင်းပြီအဲ့ဒီခန္ဓာထဲမှာရှိနေတဲ့ငါကိုငါဟာငါဥစ္စာဆိုပြီးတော့ဆွဲလန်းထားတဲ့တိမ်ပိတ်ထားတဲ့ညှိတွေ့ထားတဲ့တရားတွေကိုစွန့်လို့ဖို့ကြတော့အခက်ခဲမကြုံဘူးလားကြုံပါလားခက်ခဲကြုံလို့နောက်ဆုံးသွားမယ်ဆိုလို့ရှိရင်ကဲစဉ်းစားသူတော်ကောင်းတို့ဘဝကြီးကဘယ်ထဲပဲရောက်သွားမှာကိတန္တရာထဲပဲပြန်ရောက်သွားမှာဘယ်ထဲပဲပြန်အောင်သွားမှာလဲဘယ်ထဲပြန်အောင်သွားမှာတန္တရာထဲပြန်ရောက်သွားမယ်တန္တရာပြန်လဲသွားမယ်ဆိုရင်ဘာတွေနဲ့ထကြုံရမလဲအိုနာတိအိုရချင်းဒုက္ခနာတဲ့ဒုက္ခသိရတဲ့ဒုက္ခမွေရတဲ့ဒုက္ခကွဲရတဲ့ဒုက္ခနည်းနည်းလေးတော့စဉ်းစားကြည့်ပေါ့နော်ပြင်သွားပြီလားမသိဘူးပြင်ပါဗျာကြိုးစားပြီးတော့ဟောပြသွားမယ်နော်အလျှော်ပေးလိုက်မယ်ဆိုရင်ဘယ်ဘာပြန်လိုက်မယ်တန္တရာပြန်လဲမယ်ဘယ်ပြန်လဲမယ်လဲဟိအဲ့ဒီတန္တရာလဲမယ်ဆိုတဲ့အခါမှာအောက်တန္တရာအလဲတန္တရာအထက်တန္တရာလို့ရှိတယ်အဲ့ဒီသုံးတန္တရာသုံးမျိုးလုံးမှာကိလေသာနဲ့ဆက်စပ်ပတ်သက်ပြီးတော့မလဲသွားနိုင်ဘူးလားလဲသွားနိုင်တယ်အဲ့ဒါမှာအောက်တန္တရာကိုလဲစေတယ်ဆိုတဲ့ဘာရှိနေတာဒိဋ္ဌိဘာရှိနေတာလဲဟိဒိဋ္ဌိရှိနေတာအဲ့ဒီဒိဋ္ဌိရှိနေတယ်ဆိုရင်ဒီဘဝမှာလဲလွတ်လွတ်လပ်လပ်နေခွင့်မရှိဘူးအဲ့ပြီးတော့ဘဝတန္တရာမှာလဲဘယ်ကိုကြားစေမယ်ဘယ်ငရဲကြားစေမယ်ဟောအပင်ငရဲပြီးတော့အပင်ငရဲဒီလိုမသွားနိုင်ဘူးလားသွားနိုင်သလားကောင်းပြီနည်းနည်းရှည်သွားမယ်ရှေ့ဆက်သွားကြစို့အဲ့တော့တွင်းထဲမှာကိလေသာရှိနေမယ်ဆိုရင်တန်တရာအဆုံးသတ်ဖို့မဖြစ်နိုင်ဘူးမဟုတ်ဘူးလားသလားဟိအဲ့တော့တန်တရာအဆုံးသတ်ဖို့မဖြစ်နိုင်ဘူးဆိုလို့ရှိရင်တန်တရာအဆုံးသတ်ခြင်းနဲ့ဆိုရင်ဘလောက်ပဲခက်ခဲတို့ရဲ့အတွင်းထဲမှာဆွဲထားတဲ့တခြားလားကိလေသာကိုစွန့်နိုင်အောင်ကြိုးစားမှာလားဟိဘာကိုစွန့်နိုင်အောင်ကြိုးစားမယ်ကောင်းပြီကိလေသာကိုစွန့်နိုင်အောင်ကြိုးစားမယ်ဆိုတဲ့အခါကျတော့အဲ့ဒီကိလေသာ10ပါးထဲမှာဘာကိလေသာကိုအရင်စွန့်နိုင်အောင်ကြိုးစားမှာတယ်လေဒိဋ္ဌိကိလေသာဘာကိလေသာတယ်လေဟေးဒိဋ္ဌိကိလေသာဒါကိုအရင်စွန့်နိုင်အောင်ကြိုးစားရမယ်နားလည်တယ်နော်အဲ့လိုစွန့်နိုင်အောင်ကြိုးစားဖို့ဆိုကြတော့အခက်အခဲမကြုံလားကြုံပါလားအခက်အခဲမတွေ့ရဘူးလားတွေ့ရသလားတွေ့လဲတွေ့နေကြတယ်တွေ့လဲတွေ့နေကြဆဲပဲမဟုတ်ဘူးလားသလားဘယ်အချိန်ကြီးဘဝခန္ဓာဆိုတာအခက်အခဲတွေနဲ့မပြအခက်အခဲတွေမကြုံအခက်အခဲတွေအများအားမရှိနေဘူးလားရှိနေသလားရှိနေတယ်ဘလို့အခက်အခဲလဲသူတော်ကောင်းတို့ပြောခဲ့ပြီးပြီရှုတတ်သွားတဲ့ယောဂီကတော့အလွယ်တကူဖြည့်ရှင်းသွားနိုင်ပေမဲ့အခုမှစအားထုတ်တဲ့ယောဂီတွေကြတော့အေးဘဝခန္ဓာမှာတရားလုံးအားထုတ်တဲ့အခါကျတော့အခက်အခဲမကြုံဘူးလားကြုံသလားမှန်တကယ်တမ်းကျတော့ခန္ဓာသူ့အဖြစ်မှန်ကိုသူပြနေတာပါဘာကိုပြနေတာသူ့အဖြစ်မှန်ကိုသူပြနေတာသူ့အဖြစ်မှန်ကိုသူပြနေပါပြနေတော့လဲပဲ
ကိုယ်တဏ္ဍာမှာပါရှိတယ်လဲဆိုတဲ့အခါယူဆွဲမှုလို့မရှိဘူးလားရှိသလားယူဆွဲမှုရှိတဲ့အခါကျတော့အဲ့ဒီယူဆွဲမှုကိုမစွန့်နိုင်တဲ့အခါကျတော့ငါဆိုပြီးတော့အခက်မကြုံနေဘူးလားကြုံနေသလားဟောဒါဆိုရင်အခက်မကြုံခြင်းတခြားလားစီစစ်ကြည့်ရမှာလားစီစစ်ပြီးတော့အဖြေရှာသွားမယ်စီစစ်ပြီးတော့သိအောင်အားထုတ်ရမယ်စီစစ်ပြီးတော့စွန့်နိုင်အောင်ကြိုးစားသွားရမယ်နားလည်တယ်နော်ကောင်းပြီဒါနဲ့ပတ်သက်ပြီးတော့ဘာပြောပြမလဲဆိုတဲ့အခါတဝဋ္ဌိပြီနေ့တိုင်းတရားပွဲရှိတယ်နေ့တိုင်းတရားပွဲရှိတဲ့အခါကျတော့အဲ့ဒီတဝဋ္ဌိမှာဂတိ40ကျွယ်သွားတယ်တိတ်သားတဲ့သူတော်ကောင်းတို့ကြားဖူးပြီးသားနော်တိတ်သားတဲ့ညီကို2ယောက်ရှိတဲ့အထက်မှာအကြီးကမဟာတိတ်သားအငယ်ကစုလတိတ်သားဒီလိုပဲပြောကြပါစို့အဲ့တော့အကြီးဆိုတဲ့တိတ်သားကနေ့တိုင်းတရားနာနေ့တိုင်းတရားနာတဲ့အခါကျတော့တစိမ့်စိမ့်နာရင်လည်းမြတ်စွာဘုရားရှင်ဟောကြားခဲ့တဲ့တရားတော်တွေကိုတန်ဃာတော်ရှင်ကတဆင့်နာရတယ်အဲ့ဒီနာတဲ့တရားတွေကိုသူရင်ထဲမှာဆွဲပြီးတော့မှဘာလုပ်တယ်လဲဆိုတဲ့အခါသူကဘာလုပ်ချင်တယ်လဲဆိုရင်ထွင်းဖောက်ပြီးတော့သိမြင်ချင်တယ်ဘာလုပ်ချင်တာလဲထွင်းဖောက်သိမြင်ချင်တာဖြစ်တဲ့အတွက်သူကစဉ်းစားတယ်အင်ယာတီထောင်လူတို့ဘောင်မှာနေပြီးတော့မှဒီတရားကိုအားထုတ်မယ်ဆိုရင်အာလုံးတီခွင်မရှိနိုင်ဘူးတဲ့ဘယ်လိုမရှိနိုင်တာလဲအမှုကိစ္စပေါ်များလားလောကလူတို့ရွာနေမှာမအားညမအားမောခဲ့ပြီမောသွားပြီလားနေမှာမအားအာရပါရအားထုတ်သွားဦးဇင်းဖျားတပည့်တော်တို့ပြန်တော့မယ်ဖျားအေးမမေ့ကြနဲ့တက္ကမတို့ဆရာတော်ကြီးကလည်းမှာတယ်အေးမမေ့ကြနဲ့တက္ကမတို့မမဖျားအာရပါရပြန်သွားပထမ1လဟုတ်သေးနောက်1လဟုတ်သေးနောက်1လဟုတ်သေးနောက်3လကျော်4လကြာတော့မဟုတ်တော့ဘူးဘုန်းကြီးတွေ့ရင်ရှောင်ဖယ်ဖြစ်သွားတယ်တပည့်တော်တို့ကိလေသာတောထဲမှာကိလေသာထူသွားပြီဖျားတဲ့ဘာကြောင့်လို့တုံးဆိုရင်နေမှာမအားညမှာအားတရားလက်လို့ကွာဆိုတဲ့အတိတ်လောကမှာနေလို့တော့ဒီတရားကိုထွန်းပေါက်သိမြင်ဖို့မဖြစ်နိုင်ဘူးတဲ့ဘသူစဉ်းစားတာတိတ်တာတထေသားတိတ်တာကြီးကစဉ်းစားတာအဲ့လိုစဉ်းစားတဲ့အခါကျတော့တီတာကိုထိုးတွင်းသိမြင်ခြင်းနဲ့ဆိုရင်တော့သာသနာဝင်သင်္ကန်းဝတ်မှာဖြစ်မယ်တဲ့သူဘယ်လိုစဉ်းစားတာလဲသာသနာဝင်ပြီးတော့သင်္ကန်းဝတ်မှာဖြစ်မယ်ဆိုပြီးတော့အိမ်ပြန်ပြီးတော့သူ့ညီတိတ်တာကိုပြောတယ်ဟေးညီတော်တိတ်တာငါတော်မြတ်စွာဘုရားရှင်တရားတွေနာယူပြီးတဲ့နောက်အိမ်မှာမနေလို့တော့ဘူးမြတ်စွာဘုရားရှင်ဟောကြားတဲ့တရားတွေကလေးနဲ့တဲ့ခက်ခဲတယ်နောက်ပြီးတော့နဲ့နေတာဖြစ်တဲ့အတွက်သာသနာဝင်သင်္ကန်းဝတ်ပြီးတော့တရားအားထုတ်မယ်သူ့မှာပိုင်ဆိုင်ထားတဲ့စီးပွားဥစ္စာတွေညီတော်အားလုံးမင်းမဲယူလိုက်ဆိုပြီးတော့သူတို့ပိုင်ဆိုင်ကြတဲ့ဂတိဘယ်လောက်တယ်လဲဂတိ40တဲ့ဂတိဘယ်လောက်တယ်လဲဟိဂတိ40ကိုသူညီအားပြီးတော့မှသာသနာဝင်သင်္ကန်းဝတ်ပြီးဘာလုပ်တယ်လဲဆိုတဲ့အခါတောရဆောက်တည်ပြီးတော့တရားအားထုတ်တယ်ပေါ့ဗျာနော်ဘယ်လိုအားထုတ်တာတရားမမြိုင်ဘူးဖြစ်နေတာမြင်အောင်လှုပ်လိုက်ထအော်လိုက်နဲ့ကြက်နေလို့တောရဆောက်တည်ပြီးတော့တရားအားထုတ်တရားလို့အားထုတ်ဖို့အတွက်ဆိုသူမစွန့်ခဲ့ရဘူးလားစွန့်ခဲ့ရသလားဘာတွေစွန့်ခဲ့တာသူပိုင်ဆိုင်ထားတဲ့စီးပွားဥစ္စာဘာလို့စွန့်ခဲ့တာလဲဟေ့သူပိုင်ဆိုင်ထားတဲ့စီးပွားဥစ္စာကိုစွန့်ပြီးတော့သာသနာဝင်သင်္ကန်းဝတ်တရားအားထုတ်တဲ့အခါကျတော့ငြိမ်းချမ်းစွာတရားအားထုတ်ခွင့်ရသလားဆိုတဲ့အခါဟိုးနောက်မှကြံခဲ့တဲ့ဘသူတည်းလဲသူညီတိတ်တာဘသူတည်းလဲဟိသူညီတိတ်တာရဲ့ဇနီးကနေပြီးတော့နောင်တော်ကြီးတနေ့သာသနာပေါင်းမှာမပျော်မွေးလို့အိမ်ပြန်လာရင်တဲ့ရှိတဲ့ပစ္စည်းဥစ္စာတွေပြန်ပြီးတော့သူ့ကိုခွဲပေးရလိမ့်မယ်တဲ့ဗါတယ်လေရှိတဲ့ပစ္စည်းဥစ္စာတွေသူ့ကိုပြန်ပြီးတော့ခွဲပေးရလိမ့်မယ်တဲ့အဲ့တော့မခွဲပေးလို့တာဖြစ်တဲ့အတွက်အကောက်ကြံတယ်ပေါ့ဗျာနော်ဒါကြောင့်လို့မြတ်စွာဘုရားရှင်ကဘာပြောသလဲဆိုတဲ့အခါအဲ့အကောက်ကြံတယ်ဆိုတာကောင်းမှုလားမကောင်းဘူးလားကုသိုလ်လားအကုသိုလ်လားဟိတတ္တဝါတွေကဘာကိုအခြေခံပြီးတော့ရှားကြသလဲဆိုတဲ့အခါဝေဒနာတဲ့ဘာကိုအခြေခံပြီးရှားကြတာဝေဒနာအခြေခံပြီးတော့တဏှာလူချင်မှုနောက်လိုက်ပြီးတော့ဘာလုပ်ရသလဲဆိုတဲ့အခါလူချင်မှုနောက်လိုက်ပြီးတော့ရှာရတယ်တဲ့လူချင်မှုနောက်လိုက်ပြီးတော့ဘာလုပ်တာလဲတဏှာပြည့်စရာပရိယေဒနာတဲ့လူချင်တာနောက်လိုက်ပြီးတော့ရှာရတယ်ရှာလို့မရဘူးလားဆိုတဲ့အခါကျတော့ပရိယေဒနာပြည့်စရာလာဖို့တဲ့ရှာတော့ရတယ်တဲ့ရှာတော့ဘာဖြစ်တယ်
ရှာတော့ရတယ်တဲ့ရတော့ဘာလို့ရတယ်လဲဆိုဝိနည်းစရာဆုံးဖြတ်ရတယ်တဲ့ခွဲခြားရတယ်စီစစ်ရတယ်ဆုံးဖြတ်ချက်တွေချရတယ်တဲ့ဘယ်လိုဆုံးဖြတ်ချက်တွေချရတယ်လဲဆိုတဲ့အခါကျတော့ဒါကတော့တိမ်ဖို့ဒါကတော့စားဖို့ဒါကတော့တူးဖို့ဒါကတော့ဟိုးဖို့အဲ့လိုခွဲခြားပြီးတော့ထားရတာတဲ့အဲ့တော့ဆုံးဖြတ်ချက်ချရတယ်အဲ့ဒီဆုံးဖြတ်ချက်ချတဲ့အခါကျတော့အဲ့ဒီဆုံးဖြတ်ချက်ချတော့ဘာဖြစ်သလဲဆိုတဲ့အခါအဲ့ဒီဆုံးဖြတ်ချက်ချတဲ့နေရာမှာလွတ်လွတ်လပ်လပ်မဟုတ်ဘူးတဲ့တဏှာဆန္ဒတဲ့ဘာပါတာတဲ့လေတဏှာဆန္ဒအလိုက်တဲ့ကိုပို့ပြီးတော့ခင်တဲ့လူကိုပို့ပြီးတော့ပြီးတယ်ဗောကိုခင်တဲ့လူကိုပို့ပြီးတယ်ဟေးစင်တန်းတို့ဒီမှာမခွဲသွားဘူးလားခွဲသွားသလိုက်တာသူတော်ကောင်းတို့စင်စားပေးချင်းပေးရင်ဘသူပို့ပြီးဟာဖိတ်ချင်းဖိတ်ကိုအဲ့ထဲဖိတ်ဖို့ပေးချင်းပေးကိုလူပေးဖို့ဒီလိုလာတာကိုဗျတခြားလားခွဲချမ်းစိတ်ဖြာရတာလားဘာလိုက်တဏှာဆန္ဒအလိုက်ဘာလိုက်တယ်လေဟေးတဏှာဆန္ဒအလိုက်ခွဲချမ်းစိတ်ဖြာပြီးတော့ပူတာရှန္ဒကြံတာကိုမသိရဘူးလားသိရသလားပူတာရှန္ဒကြံတာကိုဘာလို့ရတာလဲပူတယ်လို့မရှိပါဘူးရှန်တယ်လို့လည်းမရှိပါဘူးကတိကတာစုထားတာဟုတ်ဘူးလားဟုတ်သလားအဲကြောင့်လို့အားထုတ်နိုင်တာဗောပစ္စည်းအများကြီးပုံနေပဲအားထုတ်နိုင်မလို့ဟုတ်ဘူးလားအခုအများကြီးမရှိလို့ထားခိုင်းနေတာဗောအများကြီးမှရှိပဲထားခိုင်းမို့ဆရာတော်ပြောအမွဲချင်းကိုလာစုနေတာမခွဲခြားရအောင်လားခွဲခြားရအောင်လားခွဲခြားတဲ့အခါကျတော့မြတာလားတဏှာဆန္ဒအလိုက်လိုက်ပြီးကျန်တာကြတော့တူမိရတယ်သိမ့်စီရတယ်တဲ့ကျန်တာကြတော့ဘာလို့ရတာလဲတူမိရတယ်သိမ့်စီရတယ်အဲ့ဒီတူမိသိမ့်စီထားတဲ့အခါကျတော့အဲ့ဒီတူမိသိမ့်စီထားတာကိုလုံချုံအောင်ဆိုပြီးတော့ဓာတ်တုပ်လက်နဲ့တွေဆောင်ရတယ်တဲ့ဘာတွေဆောင်ရတာတဲ့လဲဓာတ်တုပ်လက်နဲ့တွေဆောင်ရတာဒီခေတ်ဆိုရင်ဟိုခွေးတွေမွေးရတယ်ပေါ့ဗျာနော်တချို့တတိအိမ်များသွားကြည့်ဝင်ရဲစရာအကြောင်းမရှိဘူးခြံစည်းဥပေါမရောက်သေးဝုန်းခနဲ့អော်လိုက်တဲ့အကောင်တကောင်ထဲလားဆိုတော့ကျုနဲ့တွဲထားတာတတိမဆောင်ရဘူးလားဆောင်ရသလားဒါတုပ်လက်နဲ့တွေဆောင်ရတယ်အဲ့လိုမျိုးကာကွယ်စောင့်ရှောက်ထားရတယ်ပေါ့ဗျာဒါတုပ်လက်နဲ့တွေဆောင်ရတယ်အကွယ်အဆောင်ရှောက်တွေထားရတယ်ဟေးအဲ့ဒီပစ္စည်းပိန်ရှင်ကအဲ့ဒါကိုဆွဲပြီးတော့တည်သွားတဲ့အခါကျတော့ငရဲကြတယ်တဲ့တည်သွားတဲ့အခါကျတော့ဗါတယ်လေတခြားလားဆွဲထားလို့လားဟေးကျိုးရှိအသုံးချသွားဖို့လားဆွဲထားတာလားဟေးတို့သူတော်ကောင်းတော်ရှိလားမြတ်စွာဘုရားရှင်ဟောတာအဲ့ဒီပစ္စည်းဥစ္စာတွေဆွဲပြီးတော့ဗာဖြစ်တာငရဲကြတာတဲ့ဘာကြတာလဲဟေးဒါကြောင့်တိတ်တရဟန်းကြီးဆိုလဲသင်္ကန်းဆွဲပြီးဗာဖြစ်သွားတာတန်းဖြစ်သွားတာတောတရားတထေးဆိုလဲဗာဖြစ်သွားတာအပြောဖြစ်ခဲ့တာလားတကယ်ဖြစ်ခဲ့တာလားမယုံလိုက်ကြည့်ကြပေါ့တို့တက္ကမတွေလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်သလားဒါမဲ့မဟုတ်ဘူးတရားအထုံးနေတာဟိုးရာဇဂျူကဈေးတယ်ကိုပြောတာနော်ရာဇဂျူကဈေးတယ်လေဟိုမှာကြည်စမ်းတဲ့ဟိုမှာကြည်စမ်းငါတို့ကြတော့ပင်ပန်းနဲ့ရှာဖွေခဲလိုက်ရတာတဲ့ခိုးတလက်လိန်တလက်ညာတလက်ရှာရဘူးလားရှာရသလားဈေးရောင်းရင်ခိုးတလက်လိန်တလက်ဗါတလက်ညာတလက်တဲ့အဲ့လိုရှာလိုက်ရတာရှာပြီးတော့သူတို့မစားရပဲနေမစိုးရှာပြီးတော့စုရတာတဲ့အခုကြတော့တဲ့ငါတို့တတိမရတော့ဘူးတဲ့သူတို့မှအဲ့ဒီရှိတာကိုခွဲလို့ချမ်းလို့စိတ်လို့ဖြာလို့တုံးလို့ဆွဲလို့ပျော်လို့ပတ်လို့ငါတို့မိနေကြတာတဲ့ရာဇဂျူပြီးတကားဝပိတ်တာမိုက်တယ်မဖြစ်သွားနိုင်ဘူးလားဖြစ်သွားနိုင်လားတခြားလားဆွဲထားတဲ့စိတ်လားဘာတွေနဲ့ဆွဲထားတာအဝိဇ္ဇာတဏှာဒိဋ္ဌိဘာတွေနဲ့ဆွဲထားတာလဲဘယ်လိုမှအဲ့ဒီဆွဲထားတဲ့အရာတွေကတစုံတရာအပြစ်ဖြစ်လိုက်မယ်လို့တခါမှပြန်ပြီးတော့စီစစ်တာမျိုးမရှိဘူးအဲ့ဒီဆွဲထားတဲ့အရာတိမ့်ပိတ်ထားတဲ့အရာအဲ့ဒီကိုရှိအဲ့ဒီတိမ့်ပိတ်ထားတဲ့အရာတွေကိုပျောက်ပြက်သွားမှာဆိုလို့ဆိုပြီးတော့လောကမှာအကောက်မကြံကြဘူးလားကြံကြသလားရှိထားတဲ့အရာလေးပြက်သွားမှာဆိုလို့တစုံတရာလူသွားမှာဆိုလို့ဆိုအဲ့မှာမျိုးမကြံစီရဘူးလားကြံစီရသလားအခုတိတ်တရဟန်းရဲ့ညီတော်တိတ်တရဲ့ဇနီးဘာလို့တာလဲဆိုရင်ပစ္စည်းဥစ္စာတွေခွဲပေးရမှာဆိုလို့တဲ့တခြားလားအကောက်ကြံတာလားလူဆိုးတခုတွေငါပြီးတော့မှဘာလှုပ်ခိုင်းတာလဲဟေးနောင်တော့တိတ်တလွတ်လပ်အေးချမ်းချမ်းတောထဲမှာရဟန်းတရားနဲ့တရားအားထုတ်နေတာကိုအတတ်ခိုင်း
တိတ်တယဟန်ကြီးကလည်းတောထဲမှာစိတ်ငြိမ်တဲ့အရာမှာအာထုတ်ရင်းနဲ့တနေ့ကြတော့အဲ့လိုလူအုပ်ကြီးသူ့စီရောက်လာမှာပေါ့ခိုးသား900လို့ဆိုတာကိုဗျာနော်ခိုးသား900လို့ဆိုတာဖြစ်တဲ့အတွက်အဲ့ဒီလူအုပ်ကြီးသူ့စီရောက်လာတဲ့ခါကျတော့ဟေးအမောင်တို့ဘာလုပ်ကြတာလဲဘယ်သွားကြဘယ်သွားမေးမိမှာပေါ့အဲ့တော့အားလုံးကဝိုင်းပြောတယ်အရှင်ဖျားကိုတတ်မလို့လာတာအကြောင်းရင်းကိစ္စကဘာလဲညီရဲ့တိတ်တဇနီးရှင်ဖျားပြန်လာရင်အရှင်ဖျားကိုအတတ်ခိုင်းလိုက်တယ်အခါချင်းငွေယူပြီးတော့ဒီညတတ်ဖို့လာတာတိတ်တယဟန်ကြီးကိုပြောတော့တိတ်တယဟန်ကြီးကသူကတခြားလားတန်တရာအပြစ်ပေးကိုကြောက်တာလားတန်တရာအပြစ်ပေးအိုရတဲ့ဘေးဒုက္ခနာရတဲ့ဘေးဒုက္ခတည်ရတဲ့ဘေးဒုက္ခတန်တရာအပြစ်ပေးကို तू ကြောက်တယ်ကြောက်တဲ့အတွက် तू ဘာလုပ်တာတရားအားထုတ်တာကြောက်တဲ့အတွက်ဘာလုပ်တာကြောက်တဲ့အတွက်စွန့်လွတ်ထားခဲ့ပြီးတော့ယဟန်တရားကိုဘာလုပ်နေတာစွန်စားမအားထုတ်လားအားထုတ်နေသလားအားထုတ်နေရင်းနဲ့မှဒီလိုအခက်အခဲတွေမကြုံလာဘူးလားကြုံရသလားသူ့ကိုတတ်မဲ့သူတတ်မယ်ဆိုပြီးတော့ခိုးသား900မရောက်လာဘူးလားရောက်လာသလားခက်ခဲထမကြုံရဘူးလားကြုံရသလားခက်ခဲကြုံလာတဲ့အခါကျတော့တိတ်တယဟန်ကြီးကပြောတယ်ဒီနေ့ညမတတ်သေးနဲ့တညတော့ထားပြီမနေ့လင်းမှအတင်းတို့လိုပြုဒီနေ့ညတော့လွတ်လပ်တရားအားထုတ်ခွင့်ပေးလို့ခွင့်တောင်းတဲ့အခါကျတော့တခိုးတွေအဲ့ဒီတတ်မဲ့ဓမြတွေလူဆိုးတွေကစိတ်မချတာဖြစ်တဲ့အတွက်ဒီနေ့ညပဲတတ်မယ်ပေါ့ဒီမှာပဲအခြေတည်ငင်းခုံရင်းတဲ့ကတိတ်တယဟန်ကြီးဘာလို့တလဲသူတို့ကိုအာမခံချက်ပေးနိုင်အောင်ဆိုပြီးတော့ဘာလုပ်လိုက်တာပေါင်ရိတ်ချိုးလိုက်တာဘာလုပ်လိုက်တာလဲသူတို့တတ်လို့တည်ရင်တဘဝတွင်းထဲမှာဆွဲလန်းထားတဲ့တိမ့်ပိတ်ထားတတ်တဲ့ကိလေသာတရားတွေတတ်ရင်ဘဝတွေထခမတရားဘူးလားတရားမလားဟေ့တရားအောင်မှာဖြစ်တဲ့ဘဝရဲ့အပြစ်ကိုမြင်တာဖြစ်တဲ့အတွက်ဟေ့စွန့်ထားခဲ့ပြီးအခုဘာလုပ်မှာတယ်လဲစွန်စားအာမထုံလားအထုံမှာတလားအဲ့ဒါနဲ့ तू ဘာလုပ်လိုက်တယ်လဲဆိုတဲ့အခါခြေထောက်ကိုကြောက်တုံးနဲ့ရိတ်ချိုးလိုက်တာဘာလုပ်လိုက်တာလဲခြေထောက်ကိုဘာလုပ်လိုက်တာပေါင်နှစ်ဖက်ကြောက်တုံးနဲ့ရိတ်ချိုးလိုက်တဲ့အခါကျတော့တွင်ကျူးသွားတယ်ပေါ့ဗျာဘာလုပ်သွားတာဒီလိုမှစွန့်ရင်စွန့်မစွန့်ရင်ဒီနေ့ည तू တေးမှာမဟုတ်ဘူးလားသလားတခြားလားအသက်ခံမှာလားတတ်ခံမဲ့သူလို့တတ်ခံရတော့မသိဘူးကိလေသာတေးအောင်တတ်ပြီးမှတေးခံမယ်ဆိုတဲ့စိတ်ဓာတ်တခြားလားစွန့်စားရတဲ့စိတ်ဓာတ်လားတရားလုံးအထုတ်တယ်ဆိုတဲ့နေရာမှာပြောချင်တာကစွန့်လွတ်ထားယုံနဲ့မပြီးသွားသေးဘူးအထုတ်တယ်ဆိုတဲ့အခါမှာအတွင်းအစ္ဆဒတဏ္ဍာမှာကိန်းနေတဲ့ကိလေသာတရားကိုစွန့်နိုင်ဖို့ဆိုတဲ့အခါကျတော့တခြားလားစွန့်စားရသေးတာလားစွန့်ထားရသေးတယ်စွန့်စားရသေးတယ်ဗျဆရာတော်တွေထွန်းပေါက်သိမြင်သွားတယ်ဆိုတဲ့နေရာမှာလည်းဘယ်လိုစားခဲ့တာလဲစွန့်ထားခဲ့ရတယ်စွန့်စားခဲ့ရတယ်မဟုတ်ဘူးလားသလားနားတော့နားလေတယ်နော်ဘယ်လိုလုပ်ခဲ့ရတာလဲစွန့်စားခဲ့ရတယ်စွန့်ထားခဲ့ရတယ်ဆရာတော်ကြီးခဏပြောတယ်ရာသီဥတုမကောင်းလို့ခုလိုမျိုးငြိမ်သက်နေရင်တော့အကြောင်းမဟုတ်ဘူးပေါ့ဗျာနော်ငြိမ်သက်နေရင်အကြောင်းမဟုတ်သို့တော်လည်းပဲမိုးရာသီဆိုတဲ့အခါကျတော့လျှက်စီးတွေလက်မိုးတွေထိန်လို့မကြုံရဘူးလားကြုံရမှာလားခိုးစရာမရှိဘူး तू အဲ့ဒီတော့ဒီမှာတစ်ပင်ကြီးတွေပေါ်တာဖြစ်တဲ့အတွက်ရုတ်တရက်လေတိတ်တစ်ပင်ကြိုးကြပြီးရင်လေဒုက္ခမရောက်သားနိုင်ဘူးလားရောက်သားနိုင်သို့တော်လည်းအသက်ခန္ဓာမငယ်ကွယ်ပဲနဲ့တခြားလားစွန့်စားခဲ့တာလားဘာလုပ်ခဲ့တာစွန့်စားနဲ့တီးအောင်ဘာလုပ်ခဲ့ရတာကြိုးစားခဲ့ရတာဟေးဒီမှာမမြင်ရဘူးညအမောင်ကြီးတက်မှာအကောင်နေရှိတယ်မွေးဆိုလို့ရှိရင်ဦးဇင်းတို့ဒီမှာဘယ်နှစ်အထိမိတယ်လဲဆို9နှစ်10နှစ်လောက်အထိဦးဇင်းတို့အတူတူကြုံခဲ့ဘူးတယ်ဆရာတော်ကြီးနဲ့နှစ်ပေါင်းများစွာအတူတူနေလာတဲ့မွေပေါ့ဗျာနော်မွေခေါက်မှနေတာကြီးမဟုတ်ဘူးတော်ကြီးတဲ့မွေခေါက်အဲ့တော့ဘယ်မှာနေတယ်လဲဆိုတဲ့အခါဟိုသူတော်ကောင်းတို့တရားနေစဉ္ညာလျှောက်တက်သွားရင်ဟိုလမ်းကထရံကျောင်းလေးတွေ့တယ်နော်အဲ့ဒီကျောင်းမှာနေတာဆရာတော်ကအဲ့ဒါပထမဦးဆုံးကျောင်းပဲအဲ့ဒီကနေစခဲ့တာအဲ့ဒီကိုမရောက်ခင်ဟိုတောင်ပေါ်ကတောင်ပေါ်ထီးပင်အောက်ကစခဲ့ရတာအဲ့တော့မခက်ခဲဘူးလားခက်ခဲသလားခက်ခဲတယ်ဆိုတာဖြစ်ခက်ခဲတော့စွန်စားမလုပ်ခဲ့ရဘူးလားလုပ်ခဲ့ရသလားဆရာတော်ရဲ့တတ်ဒီနည်းများနည်းနည်းကူးဆက်ပါစေလို့ပြောနေတာနားလည်လားမသိဘူးနော်ဘာတတိတတ်တိတွေနည်းနည်းများကူးဆက်ပါစေလို့ဦးဇင်းဟောပြနေတာဗျာနော်ဘယ်မှာနေခဲ့ရတယ်လဲဟိုထူးပင်အောင်မှနေကစားစရာမရှိဘူးတောက်စရာရေခပ်ပြန်လာရတာမဟုတ်ဘူးလားသလားလုံချုံနွေးထွေးမရှိဘူးမိုးရွာလဲတစ်ပင်အောင်နေဘူးတော့လဲတစ်ပင်အောင်လေတိတ်တော့လဲတစ်ပင်အောင်ခုလေနည်းနည်းကြိုက်ရင်တော့မကြောက်ရဘူးလားကြောက်ဦးဇင်းတို့နေကြည့်ပါတယ်လုံချုံနေကြည့်တယ်လုံချုံနေကြည့်တဲ့အခါကျတော့ဟိုဦးဇင်းဟိုဘက်တောင်မှနေဘူးတယ်ဟိုဘက်တောင်မှနေတဲ့အခါကျတော့အဲ့ဒီလက်စစ်လက်တဲ့မူးချင်းတယ်ဆိုတော့ဦးဇင်းငယ်ကလေးကမကြောက်ဘူး
သို့တော်လည်းပဲတရားလုံအားထုတ်တဲ့အခါကျတော့အဲ့ဒီတောင်ပေါ်ရောက်တော့ဘာတတိထားမိလဲဆိုတော့လေတက်ရင်စိုးရင်စိတ်တွေပေါ်လာတယ်ဒီတစ်ပင်ကြီးမှာပြုတ်ထွက်ပြီးလာပြီးလဲရင်ဒီအကိတ်နေမှာကြိုးကြပြီးတော့ဖြီးသွားရင်ဟာဒီလိုသို့တော်ဆရာတော်တွေတုံလောက်တာမျိုးမရှိခဲ့ဘူးနင်လားငါလားအယိုးပဲကြည်ကြည်အရေးပဲခန်းခန်းဟေ့ဘဝမှာဓမ္မကိုထိုးထွင်းသိမြင်ဖို့ဆိုပြီးတော့စွန့်ထားခဲ့ပြီးပြီတဲ့ဓမ္မကိုထိုးထွင်းသိမြင်ဖို့ဘာလုပ်ခဲ့ပြီးပြီစွန့်ထားခဲ့ပြီးပြီစွန့်ထားခဲ့ပြီးပြီဒီဘာမှမဟုတ်တဲ့ကိလေသာတွေနှောက်ရက်လို့အဲ့ဒီစွန့်ထားခဲ့တာတွေဘက်ကိုပြန်ပြီးလှည့်သွားမယ်ဆိုရင်တဲ့ဆရာတော်ကြီးပြောတာနော်ဦးဇင်းကိုဆုံးမခဲ့တဲ့စကားကိုစွန့်ထားတာနောက်ကိုပြန်လှည့်သွားမယ်ဆိုရင်တဲ့ကိုထွေးထားတဲ့စတွေးကိုပြန်ကောက်စားတာနဲ့အတူတူပဲတဲ့ဆရာတော်ကြီးကပြောတာနော်တခြားလားစွန့်စားဖို့လားစွန့်စားဖို့အဲ့တော့အဲ့လိုခက်မစွန့်စားခဲ့ရဘူးလားစွန့်စားခဲ့ရလားခက်အာမထုတ်ခဲ့ရဘူးလားအာထုတ်ခဲ့ရလားဒါအနှဲငယ်လေးဦးစင်းပြောပြတာနော်အနှဲငယ်လေးပြောပြတာမခက်ဘူးလားခက်မှာလားအခုလိုဦးစင်းတို့မိတထိုင်တဲ့နေဆရာတော်ဟုတ်တစ်ပဲအောင်မှာဘာမီးမှမရှိညသွားမယ်ဆိုရင်ဘယ်လုံးမှတဲကွဲမမြင်အောင်မွေပေါ်အဲ့ဒီမွေဘယ်လောက်ထိနေခဲ့သလဲဆရာတော်နဲ့တဖြည်းဖြည်းနဲ့ရင်းနှီးလာတာဖြစ်တဲ့အတွက် तू ကမကြိုက်ဘူးချိန်တိုင်းအစာချထွက်သွားတော့ရှောနဲ့ချိန်တိုင်းရှောနဲ့ပြန်တက်လာတယ်ပြန်တက်ပြီးတော့အဲ့ကြောင်းတောင်လေးမှာအမိတ်ပုံးလေးရှိတယ်အဲ့မှာ तू ခွေအဲ့ तू အဲ့ရဆရာတော်နှစ်ပေါင်းဘယ်လောက်ထိနေခဲ့ရသလဲခက်အာမထုတ်ခဲ့ရလားအာထုတ်ခဲ့ရသလားစွန့်ထားခဲ့ရတယ်စွန့်စားခဲ့ရတယ်အဲ့ဒါတွေစံနမူနာယူပြီးတော့တိုးတည်းဒီနေ့ကြုံတွေ့နေတဲ့ဘာမှမပြောပါတော့တဲ့အခက်ခန္ဓာနဲ့ဆက်စပ်ပတ်သက်တဲ့အခက်ကိလေသာနဲ့ဆက်စပ်ပတ်သက်ပြီးတော့ဖြစ်ပေါ်နေတဲ့အခက်တကယ်တမ်းကျတော့ကိလေသာကိုအမြဲတမ်းဘာလုပ်နေတယ်လဲဆိုလိုင်းနေတာလှဲ့နေတာအမြဲတမ်းကိုဘာလုပ်နေတယ်လဲဆိုညာနေတာဗျသူထင်တဲ့အတိုင်းစိတ်ထဲမှာထင်နေတဲ့အတိုင်းလောကကြီးအမှန်ကြီးဆိုတာမဖြစ်နိုင်လောကကြီးတကယ်ဆိုတာမဖြစ်နိုင်ဘာလို့မဖြစ်နိုင်တယ်လဲဆိုတဲ့အခါဦးဇင်းတို့ကြုံခဲ့ဖူးပါတယ်အတွေ့အကြုံလေးတွေပြောပြတာပေါ့ဗျာနော်တရားအထုတ်ရင်းနဲ့စိတ်ထဲမှာဘာတတိယတော့အိမ်ကအဖေခဏတတိယတယ်တတိယလို့ရှိရင်ကိုကအထင်စိတ်ကများတယ်ငြိမ်လေးတရားအထုတ်နေတော့အော်အရင်တော့ကဒီအရေးတွေမတွေ့ဘူးတတိမရဘူးအခုမှပေါ်လာတာဧကန်တာတော့နေမကောင်းဘူးနဲ့တူတယ်တခါမှစိတ်ထဲမှာမပေါ်ဘူးအခုမှစိတ်ထဲမှာလာပေါ်တဲ့အခါကျတော့ဒါသူအရေးတွေလာထင်နေတဲ့အမှန်ကိုပဲတမာတိရနေသလိုလူကိုကပဲအကြအမြင်ရနေသလိုလူအဲ့လိုကိုကကိုထင်ထားတာနော်အဲ့တော့ထင်ထားတဲ့အခါကျတော့အဲ့ဒီအထင်ကဘာကိုဖြစ်စေတယ်လဲစိုးရိမ်မှုကိုဖြစ်စေတာအထင်ကဘာကိုဖြစ်စေတာလဲစိုးရိမ်မှုကိုဖြစ်စေတယ်စိုးရိမ်နေတာကိုအတွက်မဟုတ်ဘူးသူ့အတွက်ဟောပါသွားပြီတခြားလားအမြင်မမှန်တာလားဟဲ့ဘာမမှန်တာအမြင်မမှန်တာဟိုးဖြစ်ခဲ့ပြီးတဲ့အကြောင်းတွေပြန်တွေးပြီးတော့လဲစိုးရိမ်တယ်ဟေးမဖြစ်သေးတဲ့အဲ့ဒီအနာဂတ်ကိုပြန်မျောပြီးတော့လဲစိုးရိမ်တယ်ဟောပြစ္ဆုတ်ပန်တဲ့မှာနေလို့ရသလားမရတော့ဘူးလားမရတော့ဘာလုပ်ရတယ်လဲအဲ့စိုးရိမ်မှုဖိစီးမှုတွေများလာတော့အဖြေမရှာနိုင်တဲ့အခါကျတော့နောက်ရင်လဲပြီးတော့သွားပြန်ကြည့်တဲ့အခါကျတော့နေမကောင်းထင်ပြီးအာရပါရပြန်ပြေးသွားဒါအတွေ့အကြုံလေးထဲရပေါ့ဗျာနော်နေမကောင်းထင်ပြီးအာရပါရပြန်ပြီးတော့သွားကြည့်တဲ့အခါကျတော့ဟိုကတောက်လို့စားလို့ပျော်လို့ပါလို့ကိုရှိတယ်တော့မထင်ဘူးတက်စင်မလွယ်ဘူးလားလွယ်သလားတခြားလားအထင်စိတ်လားဟဲ့အဲ့ဒီအထင်စိတ်ဖြစ်ဖို့ဘာကလဲစားနေတာကိလေသာဘာကလဲစားနေတာလဲဟဲ့ကိလေသာကလဲစားနေတာအမြဲတမ်းအဲ့ဒီအခက်ခဲရကြုံတာကတစ်မျိုးကိလေသာနဲ့ဆက်စပ်ပတ်သက်တာကတစ်မျိုးဆရာတော်တွေလည်းမကြုံခဲ့ဘူးလားကြုံခဲ့မှာလားဟာကြုံခဲ့မှာပေါ့ပိန်ချတိမြင်ပြီးထွင်းဖောက်ထားတာမရှိသေးတယ်မြဒါတွေလဲစားမခံရဘူးလားခံရမှာလားအလိမ်မခံရဘူးလားခံရမှာလားအခုအဲ့လိုဖြစ်လာပြီဆိုအခက်ခဲမကြုံသားဘူးလားကြုံသားပြီလားဟေးအခက်ခဲကြုံလာပြီအဲ့ဒီအခက်ခဲတွေကြုံလာပြီဆိုအလွယ်တကူတို့တွေအလျှော့ပြရမှာလားနင်လားငါလားရုန်းကန်မှာလားဟဲ့စွန့်ထားခဲ့ပြီးပါပြီမဟုတ်ဘူးလားဟုတ်သလားဘာလို့ခါပြီးပြီစွန့်ထားခဲ့ပြီးပြီဖိုးဖြတ်လို့ရတဲ့အရာတွေကိုစွန့်ထားခဲ့ပြီးပြီတဲ့ဆရာတော်ကပြောတာနော်အမြဲတမ်းဆုံးမတာတန်ဖိုးဖြတ်လို့ရတဲ့အရာတွေကိုစွန့်ထားခဲ့ပြီးပြီတဲ့တန်ဖိုးဖြတ်လို့မရတဲ့အသိဉာဏ်ကိုရအောင်ယူနေရမယ်တဲ့ဘာကိုယူနေရမလဲအဲ့ဒါမှကျင့်နှံ့မှုအမြတ်ကြံပါဗောမဟုတ်ဘူးလားဟုတ်သလားဟောဆိုလိုတာကအခက်အခဲမကြုံလားကြုံပါလားဟောခုတုံပြီးကတိတ်တာအဲ့ဒီမှာတိတ်တာယဟန်ကြီးလည်းအခက်အခဲမကြုံလားကြုံသလားကြုံတယ်ဘလောက်ခက်တယ်လို့လူစိုးတွေတောင်းပန်ဘလောက်မှမရတဲ့ခါကျတော့သူ့ပေါင်သူရိတ်ချိုးလိုက်တာသူ့ပေါင်သူဘာလုပ်လိုက်တာတွင်ကျိုးသွားတဲ့ခြေတောက်ဘလောက်ခံလိုက်ရမလဲ
စဉ်းစားကြည့်နော်အောက်ပိုင်းခန္ဓာကိုယ်ကနာကျင်ကြိတ်ခဲပူစုဆိုတဲ့အဲ့ဒီဖြစ်ပေါ်နေတဲ့အဲ့ဒီဒုက္ခဝေဒနာလေးတော်များအန်ကြိတ်ပြီးခံရတာဟိုကဘာဖြစ်သွားတာခြေတောက်ကျိုးသွားတာဘာလို့သွားတာလဲဟိအလျှော့ပေးရင်တန်တရာလေသွားမယ်တီးအောင်ယုံမှလွတ်မြောက်မယ်သူနားလည်ထားတယ်နော်ဗါတယ်လေတီးအောင်ယုံမှလွတ်မြောက်အဲ့တော့တီးဖို့ဆိုတဲ့အခါကျတော့တွေ့တာနေလို့မဖြစ်ဘူးဘာမဖြစ်တာလဲဟိတွေ့တာနေလို့မဖြစ်ဘူးငဲ့ညာနေလို့မဖြစ်ဘူးတရားရှာခန္ဓာစွန့်လောက်တော့လုံးတရားရှာခန္ဓာစွန့်ညာနဲ့ပြစ်ထားတယ်ဗျညာနဲ့ဘာလုပ်ထားတာညာနဲ့ပြစ်ထားတာဟုတ်ကမနာဘူးလားနာမလားဟိပထမဆုံးဘာလုပ်တယ်လဲဆိုတဲ့အခါကုတုမိကတိတ်တအဲ့ဒီနာကျင်ခံခဲ့တဲ့ဝေဒနာကြိတ်မိတ်တီးခံရင်ကဘာလုပ်တယ်လဲဆိုတဲ့အခါသူတီလာသူဆင်ချင်တာဘာလုပ်တာလဲသူတီလာကိုသူဆင်ချင်တာဆင်ချင်တဲ့အခါကျတော့သူတီလာကအင်မတန်ဖြူစင်တော့သူ့ကိုသူဆုံးမတယ်ဘယ်လိုပြောတယ်လဲဆိုတဲ့အခါဟေးမောင်တိတ်တတင်းရဲ့တီလာဟာသာသနာပြင်ပကအင်ညတိတ်တိယတွေစောက်တည်တဲ့တီလာမျိုးမဟုတ်ဘူးတဲ့သာသနာပြင်ပကအင်ညတိတ်တိယတွေစောက်တည်တဲ့တီလာမျိုးလည်းမဟုတ်ဘူးနောက်ပြီးတော့32ပုံမှာတစုံလျာကိုမျိုးလင်းပြီးတော့တိဆောက်တည်ထားတဲ့တီလာလည်းမဟုတ်ဘူးတဲ့တင်းရဲ့စောင့်ထိန်ထားတဲ့တီလာကနိဗ္ဗာန်နဲ့နီးစွာသောအကြောင်းရှိတဲ့တီလာတဲ့ဗျာဘာနဲ့နီးစွာသောအကြောင်းရှိတာလဲအဲ့တော့သူ့ရဲ့စင်ကြယ်တဲ့တီလာကိုစင်ကြယ်ရင်နဲ့သူဘာဖြစ်လာတာပီတိဖြစ်လာတာဘီဘာဖြစ်လာတာလဲဟိဘာဖြစ်လာတာပီတိဖြစ်လာတဲ့အခါကျတော့ဒုက္ခဆိုတဲ့ဝေဒနာတွေကမကြော်သွားဘူးလားကြော်သွားသလားဘာကြော်သွားတာဒုက္ခဆိုတဲ့ဝေဒနာအဲ့လိုပီတိမှဆင်ခြင်စရာမရှိဘူးဆိုလို့ရှိရင်ဘာလို့ရမလဲအဲ့ဒီနာကျင်ကြိတ်ခဲနေတယ်ဆိုတဲ့နေရာကိုအယူဆွဲကင်းအောင်တခြားလားစီစေရမှာလားဟိဒါကိုပြောချင်တာပါဘာလို့ရမှာတယ်လဲစီစေရမှာဘာလို့ရမှာစီစေရမှာဖြစ်တဲ့အတွက်နေတိုင်းဒိဋ္ဌိခွာလာတာအဲ့ဒီနာကျင်ကြိတ်ခဲမှုတွေဖြစ်လာပြီဆိုတဲ့အခါကျရင်စီစေအဲ့ဒီဘယ်လိုစီစေမလဲဆိုတဲ့အခါအဲ့ဒီနာကျင်ကြိတ်ခဲမှုတွေဖြစ်နေတာကြီးဟာငါလားသူလားယောက်ျားလားမိန်းမလားပုဂ္ဂိုလ်လားတတ္တဝါလားငါတကယ်ပိုင်ရဲ့လားတခြားလားစီစေရမှာလားဟိဘာနဲ့စီစေရမယ်တမ္မာသင်္ကပ္ပဘာနဲ့စီစေရမှာတယ်လေဟိတမ္မာသင်္ကပ္ပကောင်းမွန်မှန်ကန်စွာကြံစီတယ်လို့မပြောဘူးလားပြောသလားဟိကြံစီတယ်စီစစ်တယ်လိလာတယ်သုံးသပ်တယ်အကဲခတ်တယ်ဟိဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာကြုံပြီဆိုလို့ရှိရင်တခြားလားစီစေရမှာလားဟိငြိမ်အောင်ထားပြီးတော့ဘာလုပ်ရတာစီစေရတာငြိမ်အောင်ထားပြီးတော့ဘာလုပ်ရတာဟိငြိမ်အောင်ထားတာကတမာတိစီစစ်တာကတမာသင်္ကပ္ပစီစစ်တာကဘာတယ်လဲဟိတမာသင်္ကပ္ပကိုအလုပ်ပေးရတယ်ဗျငြိမ်အောင်ထားဖို့ဆိုတဲ့နေရာမှာလဲဒီနေ့ရှုွက်မတွေ့ကြသေးတဲ့ယောဂီများကဘယ်လိုလုပ်ရမလဲဝင်လေထီပြဲထွက်လေထီပြဲဝင်လေဒီမှာတခြားလားငြိမ်အောင်ထားရမှာလားငြိမ်အောင်ထားဖြစ်ပေါ်လာတဲ့ခန္ဓာအခြေအနေကိုပျောက်ချင်စိတ်နဲ့လိုရမှာလားစီစေရမှာလားစီစစ်ကြည့်တဲ့အခါကျတော့ဖြစ်ပေါ်လာတဲ့ခန္ဓာကဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာဆိုတာမှန်သမျှတည်မြဲနေတာလားပြောင်းလဲနေတာလားတသားတည်းဖြစ်နေတာလားအတူရောရှိနေတာလားဟောအတူရောရှိနေတာဘယ်အရာမှာတည်ငြိမ်နေတာမရှိဘူးလှုပ်သနာပါလှုပ်သနာထင်တာလောကတဲ့ဖောက်ပြန်ပြောင်းလဲတာလို့ဘာလို့ခေါ်လောကလို့ခေါ်တာဖောက်ပြန်ပြောင်းလဲတာလို့ဘာလို့ခေါ်ဧဇာတာလောကဗိဓာလောကလို့ဒီလိုမရှိဘူးလားရှိသလားဧဇာတာလောကအပြင်ကြီးအပြင်လောကလည်းမပြောင်းလဲနေဘူးလားပြောင်းလဲနေတာဘယ်လိုပြောင်းလဲတယ်လဲနေပြီးညပြီးနေမပြောင်းလဲဘူးလားပြောင်းတယ်ဟောညဆိုရင်လည်းနည်းနည်းမောင်းတယ်တော်တော်မောင်းတယ်တအားမောင်းတယ်ဟောမပြောင်းလဲနေဘူးလားပြောင်းလဲဖောက်ပြန်ပြောင်းလဲသွားလို့ဘာလို့ခေါ်တာလဲလောကဗိဓာလောကလည်းဖောက်ပြန်ပြောင်းလဲနေတာခန္ဓာလောကလည်းဣဇာတာလောကလည်းဘာဖြစ်နေတာဖောက်ပြန်ပြောင်းလဲနေတာအဲ့ဒီဖောက်ပြန်ပြောင်းလဲနေတယ်ဆိုတာကိုသိဖို့အတွက်ဘာလို့ရမှာလဲစီစေရမှာဘာလို့ရမှာလဲဟိဘယ်လိုစီစေရမလဲဆိုတဲ့အခါဘယ်လိုဖြစ်နေတယ်လဲစီစစ်တယ်ဆိုတဲ့အခါမှာငြိမ်အောင်ထားဖြစ်ပေါ်နေတဲ့အခြေအနေမှာဘာလို့ရတာလဲစီစေရတယ်ဘယ်လိုစီစေရမလဲဆိုတဲ့အခါကျတော့ဘာတွေဖြစ်တာလဲဘယ်လိုဖြစ်နေလဲဘာကြောင့်ဖြစ်နေလဲစီစစ်ဖို့မလိုလားလုံမလားပျောက်ချင်စိတ်နဲ့ရှူရတာလားစီစစ်ကြည့်ရတာလားဟဲ့တရားလုံးအထုတ်တယ်ဆိုတာတခြားလားသိအောင်လုပ်ရတာလားဟဲ့ခန္ဓာရဲ့အဖြစ်မှန်သဘောကိုသိအောင်လုပ်ရတာခန္ဓာရဲ့အဖြစ်မှန်သဘောကိုသိမှအဲ့ဒီညှိတွယ်တွေကိုစွန့်ခွာနိုင်မှာပေါ့မဟုတ်ဘူးလားသလားဟဲ့ညှိတွယ်မှုကိုဘာလုပ်နိုင်တာစွန့်ခွာနိုင်မှာဒါဆိုရင်စွန့်ဖို့ဆိုအဲ့ဒီကိုယ်တွေ့တာနေတဲ့ကိလေသာတွေစွန့်ဖို့ဆိုရင်ဘာအကြောင်းအရင်သိရမယ်ခန္ဓာအကြောင်းဘာအကြောင်းအရင်သိရမယ်ခန္ဓာအကြောင်းသိရမှာအရင်သိရမှာဖြစ်တဲ့အတွက်အဲ့ဒီခန္ဓာအကြောင်းကိုသိဖို့ဆိုရင်ဘာလုပ်ပေးရမလဲစီစေရမယ်ကြားတဲ့ဘာခံပေးရမယ်ဖြစ်နေတဲ့အ
အမှန်တဘောပမာဘာလို့ရမှာစီစစ်ရမှာငြိမ်အောင်ထားပြီးဘာလို့စီစစ်တဲ့ခါကျတော့ဖြစ်ပေါ်နေတဲ့အနေထားမှန်သမျှအတက်ရှိရင်အကြရှိတယ်မဟုတ်ဘူးလားသလားအဖြစ်ရှိရင်အပြည့်ရှိတယ်တီမြဲနေတာလားပြောင်းလဲနေတာလားနာကျင်ကြိတ်ခဲမှုကုတုံမိကဒိဋ္ဌချင်းနှချောင်းတွင်ချိုးရတာသူ့ထက်နာကျင်တာလောကကြီးရှိအောင်ပါတယ်လားမနာဘူးလားနာမလားဟောသူဒါတွေနဲ့ဒီမက်ကင်နဲ့မရှူသွားဘူးလားရှူသွားသလားစီစစ်မှုမပါဘဲနဲ့ညံမဖြစ်ဘူးစီစစ်မှုမပါရင်ညံမဖြစ်ဘူးဒါဆိုရင်ညံဖြစ်ဖို့တီးဖို့ဆိုတဲ့နေရာမှာဘာလို့လဲစီစစ်ဖို့လို့တယ်ဘာလို့တာလဲအမြဲတမ်းအကဲခါမှာအမြဲတမ်းလေ့လာနေရမယ်သုံးသပ်နေရမယ်စီစစ်နေရမယ်မဟုတ်ဘူးလားသလားဘာတွေဖြစ်နေလဲဘလို့ဖြစ်နေလဲဘာကြောင့်ဖြစ်တာလဲငြိမ်အောင်ထားပြီးစီစစ်မယ်ဆိုရင်ဘာကိုတွေးရမယ်အတူအယော့ဘာကိုတွေးရတာလဲအတူအယော့ကိုတွေးပြီးဆိုတဲ့အခါကျတော့အဲ့ဒီအတူအယော့ကိုကျင်းတင်းနဲ့နောက်အဲ့ဒီအတူအယော့ဒီပဲလေအချိန်မြင့်လာတဲ့အခါကျတော့တခြားလားဖြစ်ပြလားဟောငြိမ်အောင်ထားပြီးအကဲခတ်တဲ့အခါကျတော့ဘာကိုတွေးလာတာဖြစ်ပြငြိမ်အောင်ထားပြီးအတူအယော့တွေးတဲ့အခါဘာကိုတွေးလာတာဟောတူးလာတာလေယောသားလိုက်တိုးလာတယ်ယောသားလိုက်ဆိုတဲ့အခါကျတော့အချိန်ကြာကြည့်တဲ့အခါကျတော့ဘာကိုတွေးတာဖြစ်လိုက်ပြက်လိုက်ဟောနာဘက်ကိုလဲကြည့်လိုက်တဲ့အခါကျတော့အဲ့ဒီဖောက်ပြန်နေတဲ့အဲ့ဒီရုပ်တရားကိုအကြောင်းခံပြီးတော့ဝေဒနာလို့မခံစားဘူးလားခံစားသလားဘာခံစားသွားတာဝေဒနာခါခဲမသက်တာဘူးဆိုတာဘာဖြစ်နေတာဝေဒနာမနေ့ကမှဆရာတော်ဟောထားတာလေဒါကိုအထောက်ကူဖြစ်ပါစေဆိုပြီးဥစဉ်လှည့်သွားနေတာဘာခံစားတာဝေဒနာငါကခံစားတာလားဝေဒနာကခံစားတာလားခန္ဓာကိုယ်ကဖောက်ပြန်မှုကြမ်းတမ်းဖောက်ပြန်တယ်ဆိုရင်ဘာဝေဒနာဒုက္ခဝေဒနာဘာဝေဒနာလဲနူးနူးညံ့နဲ့အဲ့ဒီအချိန်မှဖောက်ပြန်နေတယ်ဆိုရင်ဒုက္ခဝေဒနာဟောဒါဆိုရင်အဲ့ဒီခံစားတယ်ဆိုတဲ့နေရာမှာလဲအကြောင်းမဲ့ခံစားတာလားအကြောင်းကြောင့်အကျိုးဖြစ်တာလားယုတ်ကဖောက်ပြန်တယ်နံတရားကဘာဖြစ်တယ်ဝေဒနာကဘာဖြစ်တယ်ခံစားတာငါကခံစားတာလားဝေဒနာကခံစားတာလားဟောတာအဲ့လိုစီစစ်ပြီးတော့ဒီအဖြစ်မှန်ကိုသိပြီဆိုရင်တခြားလားကိလေသာကိုစွန့်နိုင်တာလားဘာကိုစွန့်နေတာကိလေသာကိုစွန့်နေတာစီစစ်ပြီးတော့အဖြစ်မှန်သဘောကိုသိအောင်လုပ်ပြီးတော့ဘာကိုစွန့်နေတာကိလေသာကိုစွန့်နေတာသူတော်ကောင်းတို့လည်းမစွန့်ထားခဲ့ဘူးလားစွန့်ထားခဲ့သလားဘာတွေစွန့်ထားခဲ့ပြီလဲကိုယ်မှာပိန်ဆိုင်မှုတွေဘာတွေစွန့်ထားခဲ့ပြီလဲပိန်ဆိုင်မှုတွေမစွန့်ခဲ့ဘူးလားစွန့်ခဲ့ပြီလားပိုင်ဆိုင်မှုတွေစွန့်ခဲ့ပြီးချစ်ခင်နေတဲ့တွေ့တာတဲ့ဆိုတော့အားလုံးမစွန့်ခဲ့ဘူးလားစွန့်ခဲ့ပြီးပြီစွန့်ထားယုံနဲ့ပြီးပြီလားစွန့်စားအားထုတ်ဖို့မလိုလားလို့မလားဘာလို့စွန့်စားအားထုတ်ရမလဲဆိုတဲ့အခါအဲ့ဒီတွင်ညှိနေတတ်တဲ့တရားကဘယ်ထဲမှာပဲရှိနေတာခန္ဓာထဲမှာပဲရှိနေတာဘယ်ထဲမှာပဲရှိနေတာလဲအဲ့ဒီတွင်ညှိစေတတ်တဲ့တရားကဘာတွေလဲအဝိဇ္ဇာတဏှာဒိဋ္ဌိဘာတွေလဲဟောဒိဋ္ဌိကဘယ်လိုယူထားတာငါလို့မယူထားဘူးလားယူထားသလားဒိဋ္ဌိကငါလို့ယူတဲ့အခါကျတော့တဏှာဘာကိုရှာခိုင်းတာသက်တာယာတဏှာဘာကိုရှာခိုင်းတာလဲဟောအဲ့လိုသက်တာယာရှာတဲ့အခါကျတော့ဖြစ်ပေါ်နေတဲ့အခြေအနေကိုမသိနိုင်တော့ဘူးဖြစ်ပေါ်နေတဲ့အခြေအနေမှန်ကိုမသိနိုင်တဲ့အခါကျတော့အခက်မကြုံသွားဘူးလားကြုံသွားသလားဟောအခက်ကြုံတယ်ဆိုတာအဲ့ဒီမှာနောက်ကတာငါကိုငါဟာငါဥစ္စာလို့တခြားလားကိလေသာရှိနေလို့လားဒါဆိုရင်အခက်မကြုံချင်ဘူးဆိုရင်တခြားလားအဖြစ်မှန်သိအောင်လုပ်ရမှာလားဖြစ်မှန်သိဖို့ဆိုရင်ကြားတဲ့ဘာခံပြရမယ်သမ္မာသင်္ကပ္ပကြားတဲ့ဘာခံပြရမှာလဲငြိမ်အောင်ထားပြီးစီစစ်ကြည့်တဲ့အခါဖြစ်ပေါ်နေတဲ့အဲ့ဒီဒုက္ခဝေဒနာတွေလည်းတည်မြဲနေတာလားပြောင်းလဲနေတာလားတခုတည်းလားအများကြီးလားတည်မြဲနေတာလားပြောင်းလဲနေတာဟဲ့ရုပ်ဘက်ကလည်းအတူအရောရှိတယ်အကြရှိတယ်အတက်ရှိရင်အကြရှိတယ်မဟုတ်ဘူးလားသလားနာဘက်ကလည်းခံစားလိုက်ပြတ်သွားလိုက်ခံစားလိုက်ပြတ်သွားလိုက်ရှုမှန်ရင်နဲ့ခန္ဓာပါမြင်လာတယ်လဲဆိုရင်ဖြစ်ချင်းနဲ့ပြည့်ချင်းနဲ့ဘာဖြစ်ပါတယ်လဲရှုမှန်အားထုတ်ရင်နဲ့ဘာကိုမြင်လာတာဖြစ်ချင်းနဲ့ပြည့်ချင်းမြင်ပြီဆိုတဲ့အခါကျတော့အဲ့ဒီဖြစ်နေပြည့်နေရတခြားလားသင်္ခါရတယ်လားကုတုံဘိကဒိဋ္ဌအဲ့ဒီခိုးသား900ကိုအာမခံခြင်းနဲ့ခြေတော့တွင်ကျိုးအောင်ချိုးပြီးတော့မှတခြားလားတရားအားထုတ်တာလားတရားအားထုတ်တော့သူသီလကိုသူဆင်ခြင်းနဲ့ဆင်ခြင်းပြီးတော့ဒုက္ခဝေဒနာတက်လာတော့ဒုက္ခဝေဒနာကြည့်ငြိမ်အောင်ထားပြီးစီစစ်ကြည့်တဲ့အခါအဲ့ဒီဖောက်ပြန်နေတဲ့ရုပ်တရားကိုဖြစ်ပြမမြင်လာဘူးလားမြင်လာလားခံစားတယ်ဆိုတဲ့နံတရားကိုဝေဒနာကိုကြည့်တဲ့အခါမှာလဲခံစားလိုက်ပြတ်သွားလိုက်ခံစားလိုက်ပြတ်သွားလိုက်ဝေဒနာကိုလည်းဖြစ်ပြမမြင်လာဘူးလားမြင်လာသလားခြုံပြီးရှူရင်နဲ့ကုတုံဘိကဒိဋ္ဌဘာငုံပြီးသွားသလဲဆိုတဲ့အခါကျတော့သင်္ခါရတဲ့ဗျာဗါတယ်လေသင်္ခါရခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတွေဟာတခြားလားသင်္ခါရတယ်လားသ
တင်္ခါရအဲ့ဒီတင်္ခါရသဘာဝမှာသူဘယ်လိုရှုသလဲရှုသားသလဲဆိုတဲ့အခါလက္ခဏာတင်းပြီးတော့ရှုသွားတာဘယ်လိုရှုသွားတာလဲဖြစ်ပေါ်လာတဲ့ဆိုကြတဲ့ကမြဲသလားမမြဲဘူးလားမြဲဘူးဆိုတာဖြစ်တဲ့အတွက်နှိမ့်စားလားအနှိမ့်စားလားဟောကုတုံမိကတိုက်တာတရားလို့အထုံးနေနှိမ့်စားလို့တီးလာတယ်ဒုက္ခလို့တီးလာအစဉ်စဉ်လက္ခဏာညာမရင်လာဘူးလားရင်လာသလားလက္ခဏာညာရင်လာတဲ့အခါအနတ္တကိုမပိန်ဘူးနောက်ဆုံးရှုပွားအထုံးနေအဲ့ဒီသင်္ခါရဆိုတဲ့အဲ့ဒီသဘာဝတရားဒီပါသစ္စာဒုက္ခသစ္စာတဲ့အစဉ်စဉ်ရှုပွားအထုံးတဲ့အခါကျတော့မနဲ့အာယုံကျင်းအလင်းရောက်တာနဲ့အမြကုတုံမိကတိုက်တာဘာဖြစ်သွားတယ်လဲယဟန္တာတဲ့ယဟန္တာဖြစ်သွားပြီဆိုဘာကိုစွန့်နိုင်ခဲ့ပြီကိလေသာဘာကိုစွန့်နိုင်ခဲ့ပြီတလဲဟိဘေကတဲ့ဘယ်ကနေစားပြီးထွက်လာတာဘယ်ကနေစားပြီးအရင်ပြုခဲ့တာစွန့်လွန်မှုကဘယ်ကနေစားပြီးအရင်လုပ်ခဲ့တာလဲပစ္စည်းဥစ္စာတွေမစွန့်ခဲ့ရဘူးလားစွန့်ခဲ့ရသလားဟိတရားလို့အထုတ်တဲ့အခါကျတော့သဘာဝဓမ္မအဖြစ်မှန်သဘောကိုသိအောင်ဆိုပြီးတော့စွန့်စားစားနဲ့အသက်ခန္ဓာမငဲ့မကွက်စွန့်လွတ်ပြီးတော့အာမထုတ်ခဲ့ရဘူးလားအထုတ်ခဲ့ရသလားပစ္စည်းဥစ္စာတွေစွန့်ထားခဲ့ရတယ်အသက်ခန္ဓာမငဲ့ကွက်ပဲနဲ့စွန့်ထားခဲ့ရတာအဲ့ဒါပြီးတော့မှဗါတယ်လေအယိုးကြည်ကြည်အရေခန့်ခန့်မစွန့်စားခဲ့ရဘူးလားစွန့်စားခဲ့ရလားစွန့်စားခဲ့တဲ့အခါကျတော့အမှန်မသိသွားဘူးလားသိမြင်သွားလားအမှန်သိသွားတဲ့အခါကျတော့မလွတ်သွားဘူးလားလွတ်မြောက်သွားပြီလားရဟန္တာဖြစ်ပြီဆိုကြတဲ့က32ပုံကလွတ်သွားပြီပေါ့ဗျာနော်အဲ့တော့မနဲ့အာယုန်တက်လင်းရောက်ပြီဆိုတာနဲ့ခိုးသားတွေကလည်းသူတို့အလုပ်သူတို့ဘာလုပ်တော့မှာသူတို့အလုပ်ကိုသူတို့လုပ်တော့မှာကုတုံမိကတိတ်တာကြီးစီလာပြီးဝိုင်းထားတဲ့အခါကျတော့ကုတုံမိကတိတ်တာကြီးကအာရစရာစကားပြောတာဘာပြောသလဲဆိုတဲ့အခါကျတော့ဟေးခိုးသားတို့လာကြတော့တဲ့ထားကြတော့တချို့အဲ့ရမထားသေးဘူးဟေးလာကြတော့အမောင်တို့ဒီမှာခိုးသားတို့ထားကြတော့တင်တို့ပြုရမယ့်ကိစ္စတွေတင်တို့ပြုတော့ငါဟာတဲ့ဥပောပါဒာနိစိန်ိတာတင်ညာပိတ္တာမိဝဟံအဋ္ဌိယာမိဟာရအဋ္ဌိယာမိဟာရယာမိတရာဂမရဏအဟံဧဝဟံစိန်တရိတ်တော်နယထာဘုဒ္ဓဝိပသိတ္တံတံပတ္တိအရုဏုဂမိအရဟတမဘာဘူးနဲ့ဟေးခိုးသားတို့တဲ့အမောင်ခိုးသားတို့တဲ့ငါတင်တို့အာမခံချက်ပေးတဲ့အနေနဲ့ငါချင်တဲ့ချောင်းကိုငါတွင်ရိတ်ချိုးခဲ့ပြီးတဲ့ဘာလို့တင်ရိတ်ချိုးခဲ့ပြီးတော့တင်တို့ငါအာမခံချက်တွေပြီးခဲ့တယ်လဲဆိုတဲ့အခါကျတော့တရာဂမရဏအဟံတဲ့ငါကိလေသာနဲ့တရားမှာရှက်တယ်တဲ့ဘာနဲ့တရားမှာရှက်တာလဲငါရာဂနဲ့တရားမှာရှက်တယ်တဲ့ကိလေသာနဲ့တရားမှာရှက်တယ်တဲ့အဲ့ဒါကြောင့်လို့ငါချင်တဲ့ချောင်းတွင်ချိုးအောင်ကျိုးအောင်ရိတ်ချိုးပြီးတော့ငါတရားလို့အားထုတ်တဲ့အခါကျတော့အခုလွတ်မြောက်မှုကိုငါရခဲ့ပြီတဲ့လွတ်မြောက်မှုကိုဘာလို့သားတယ်လဲရခဲ့ပြီဘာလို့လွတ်မြောက်မှုရခဲ့တာလဲဆိုလို့နိုင်လို့ဘာကိုရသွားတာလဲဟိလွတ်မြောက်မှုကိုရသွားတာဘာလို့ဘာရသွားတာဟောဒါဆိုရင်တို့တွေလည်းဘာလို့တာဘာလို့ရမလဲဆိုလို့နိုင်ရမယ်ဘာလို့နိုင်ရမလဲအမှန်ဆိုတဲ့သဘာဝဓမ္မကိုတီးဖို့ဆိုတဲ့အခါကျတော့ဘာကိုစွန့်ထားရမလဲခန္ဓာကိုစွန့်ထားအောင်ဘာလို့ထားရမလဲမတွေ့ထားရဘူးတွေ့ထားတယ်ဆိုတာတခြားလားကိလေသာလားဟဲ့အဲ့ဒီကိလေသာထဲမှာဘာကဥစည်းပြီးတော့တွေ့ထားတာဒိဋ္ဌိကိလေသာဘာဥစည်းပြီးတွေ့ထားတာခန္ဓာတစ်ကောင်လုံးငါလို့မယူဆွဲထားဘူးလားယူဆွဲထားသလားဘယ်လိုယူဆွဲထားတာငါလို့ယူဆွဲတာဟုတ်စီစစ်ကြည့်တဲ့အခါကျတော့ငါရှိတာလားဖြစ်ပြပဲရှိတာလားဟောအထုရင်းနဲ့ယုတ်နံလို့ပထမကယုတ်နံလို့သိလာတယ်ဗောအထုအဲ့ဒီယုတ်နံလို့သိပြီးတော့စက်တိတ်အထုရင်းနဲ့အဲ့ဒီအတိညာရင့်လာတဲ့အခါကျတော့ဖြစ်ပြဲလို့ပဲတွေးတော့တာနော်ကောင်းခါချီလဲဆိုတာမတွေ့ဘူးဘာပဲတွေ့တာလဲဖြစ်ချင်းနဲ့ပြည့်ချင်းဒါဆိုရင်ခန္ဓာမှာဘာပဲရှိတာတယ်လေဖြစ်ပြဲပဲရှိတာဟေးအဲ့ဒီဖြစ်ပြဲကိုကြည့်တဲ့အခါငါကိုတွေ့ရတာလားဖြစ်ချင်းပြည့်ချင်းပဲတွေ့ရတာလားဟဲ့အဲ့ဒီထက်မှငါလို့လဲမပါဘူးသူလို့လဲမပါဘူးယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့လဲမပါဘူးတခြားလားဖြစ်ပြဲပဲရှိတာလားဟောအရှုခံဘက်ကအဲ့ဒီဖြစ်ပြဲပဲရှိတယ်အရှုညာဘက်ကလည်းတီလိမ့်ပြဲသွားလိမ့်တီလိမ့်ပြဲသွားလိမ့်ဒါပဲမရှိဘူးလားရှိသလားအရှုညာဘက်မှာငါသူယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါရဲ့လားဟောဒါဆိုရင်လောကကြီးကအဲ့ဒီမှာအတ္တလားတုံညာလားဟဲ့နည်းနည်းဒီစကားလုံးနည်းနည်းမြင်တယ်နော်လောကကြီးကသူငါယောက်ျားမိန်းမပုဂ္ဂိုလ်တ attva ရှိတာလားအရှိန်တတ္တိပဲရှိတာလားအေးဒီလောက်ပဲသွားကြစို့ဘယ်လောက်ဘာပဲရှိတာလဲအဲ့ဒီအရှိန်တတ္တိကဘာနဲ့မှသိရတယ်ဉာဏ်နဲ့မှသိရတယ်သိဖို့အတွက်ဘာလို့လဲစီစစ်ကြည့်ရမယ်သိဖို့အတွက်ဘာလို့ပြန်သူတော်ကောင်းတို့ဒီလဲစွန့်ထားခဲ့ပြီးပါပြီမဟုတ်ဘူးလားဟုတ်သလားဟဲ့မစွန့်ထားခဲ့ဘူးလားစွန့်ထားခဲ့ပြီစွန့်ထားခဲ့ပြီစွန့်စားအားထုတ်ဖို့မကြံဘူးလားကြံမလားဟေးအဲ့တော့စွန့်စားအားထုတ်ပြီးတော့နောက်စွန့်နိုင်အောင်မကြိုးစားသွားရဘူးလားကြိုးစားသွားမလားဘာကိုစွန့်နိုင်အောင်ကြိုးစားရမလဲခန္ဓာကိလေသာဘာကိုစွန့်နိုင်အောင်ကြိုးစားသွားမှာလဲဘဝတန်တရာကိုအထဖန်ဖန်ထထအိုခြင်းနာခြင်းသိခြင်းတွေကိုဆက်တိတ်ဖြစ်ပေါ်စေတဲ့တခြားလားကိလေသာလားဟဲ့စွန့်စားကြိုးစားအားထုတ်ပြီးတော့ကိလေသာကိုစွန့်ထားနိုင်အောင်ကြိုးစားသွားရမယ်မဟုတ်ဘူးလားဟုတ်သလားဟဲ့ဒါကြောင့်တိဋ္ဌိစွန့်တဏှာစွန့်လို့မပြောကြဘူးလားပြောကြသလား
အခုငါလို့ယူဆွဲထားတာဘာကိုဆွဲဘာနဲ့ဆွဲထားတာဒိဋ္ဌိဘာနဲ့ဆွဲထားတာလဲဒါကြောင့်ငါဆိုတဲ့အယူဆွဲကိုကြည်ပြီးငါဆိုတဲ့အယူဆွဲကိုစွန့်ပြီးတော့မှတဘာဝဓမ္မကိုသိမြင်အောင်ကြည်ပြီးတော့သိမြင်အောင်ကြိုးစားအားထုတ်မယ်ဆိုရင်တို့လည်းလွတ်မြောက်ခွင့်မရဘူးလားရမှာလားဘာရမှာလွတ်မြောက်ခွင့်ရမှာအကြောင်းမဲ့လားစွန့်လွတ်နိုင်မှာလားစွန့်လွတ်နိုင်မှာလွတ်ခွင့်ရမယ်သူတော်ကောင်းတို့ဒီလေဒီတရားကိုနာယူပြီးတဲ့နောက်မိမိပိန်ဆိုင်ရာအလုံးစွန့်ပြီးတော့မှတရားအားထုတ်တော့တရားလာပြီးတော့အားထုတ်ကြတဲ့သူတော်ကောင်းများပြီးခန္ဓာမှာညှိကပ်နေတဲ့ကိလေသာတွေကိုစွန့်နိုင်အောင်စက်တိတ်ကြိုးစားပြီးတော့ပွားများအားထုတ်နိုင်ကြပါစေလို့အားပေးရနဲ့ဦးဇင်းဟောပြခြင်းနဲ့စွန့်လွတ်နိုင်မှာလွတ်ခွင့်ရဆိုတဲ့တရားတော်ကိုဤများနဲ့ပဲအဆုံးကပ္ပဏီကုံတတ်လိုက်ပါတည်း